ဟောပြောပြတာသင်ကြားပြီးမဲ့တရားကောင်းစီကတော့ဘာလဲလဲဘဝဆိုတာယာယီပါတဲ့ပြောကြည့်ပါဦးဘဝဆိုတာယာယီပါတဲ့ကောင်းစီကတော့ရှင်းနေတာပါဘယ်လိုဘဝမျိုးပဲရနေယာယီပဲတဲ့ဘာလဲလဲယာယီပဲသာဝရတည်တတ်တဲ့ဘဝရှိရလားသာဝရတည်မြဲတဲ့ဘဝဆိုတာမရှိဘူးဘဝရဲ့လို့တို့ရပြီရဲ့လို့ဆိုရင်ယာယီရပြီပြန်ပြီးတော့မထွက်ရဘူးလားထွက်ရတယ်အဲ့ဒါကြောင့်မို့ယာယီရနေတဲ့ဒီဘဝထဲမှာတို့သူတော်စင်များဘာတွေလှုပ်တင်တယ်လဲဘာတွေမလှုပ်တင်ဘူးလဲလို့သိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ဒီတရားကိုနားတဲ့အခါအစကနေစပြီးစနစ်တကျကြည်ကြည်ရအောင်ဘဝဆိုတာဘာလဲလို့နားလည်ဖို့လိုသလားမလိုဘူးလားဘဝဆိုတာဟုတ်လားမြန်မာလိုပြောလို့ရှိရင်တော့ဖြစ်ချင်းဘာလို့ရှင်းလဲဖြစ်နေတာကိုဘဝလို့ခေါ်ရတယ်။ဘာလဲလဲဖြစ်နေတာကိုဘဝဘာတွေဖြစ်နေတာလဲလို့ပြောရင်ယုတ်တရားနံတရားတွေဖြစ်နေတာဘာတွေဖြစ်ယုတ်တရားနံတရားတို့ဖြစ်နေကြတယ်ဒီယုတ်တရားများသည်ဖြစ်ပြီးရင်ပြက်လိုက်နံတရားကလည်းဖြစ်ပြီးရင်ပြက်လိုက်အဲ့ဒီလိုနဲ့သွားနေတာကိုဘာလို့ခေါ်လဲဘဝဘာလို့ခေါ်ရလဲဘဝလို့ခေါ်ရတယ်အဲ့ဒီဘဝတွေကိုသွားပြီးတော့ကြည့်ရင်တို့သူတော်စင်များဘဝပေါင်းများစွာတို့ကိုတွေ့ရလိမ့်မယ်ခုတို့ကိုလူဘဝလို့မခေါ်လားအေးတို့ကလူဘဝနောက်အိမ်မှာမွေးထားတဲ့တိရစ္ဆာန်တွေမရှိဘူးလားအဲ့ဒါဘာဘဝတိရစ္ဆာန်ဘဝတို့ငရဲသားတို့ရဲ့ဘဝမရှိဘူးလားငရဲသားတို့ရဲ့ဘဝပြိတ္တာတို့ရဲ့ဘဝမရှိဘူးလားနတ်မြမာတို့ရဲ့ဘဝလို့ဘဝတွေမျိုးစုံအောင်မရှိဘူးလားအဲ့ဒီဘဝတွေကိုသွားပြီးတော့ကြည့်ရင်မတည်မြဲဘူးပြည့်တဲ့ဘာမလုပ်ဘူးလဲဘဇုဘဝမှာမတည်မြဲဘူးတည်မြဲရဲ့လားအေးတို့ခုလူဘဝကိုရနေပေမဲ့လူဘဝရနေကြတဲ့တို့သည်သူရောကိုရောအလုံးသောပုဂ္ဂိုလ်များသည်ပြေးလွှားပြီးတော့မနေရဘူးလားပြေးလွှားပြီးတော့နေရတယ်ဘဝကြည့်လိုက်ရင်လည်းဘဝအစုံသွားပြီးတော့တွေ့ရလိမ့်မယ်စင်စင်ရဲရဲနဲ့ဘဝယက်တည်သူများလည်းတွေ့ရလိမ့်ချမ်းချမ်းသာသာနဲ့ဘဝယက်တည်တဲ့ပုဂ္ဂိုလ်များလည်းတွေ့ရလိမ့်မယ်မတွေ့ရဘူးလားအဲ့ဒါမျိုးတွေ့ပြီးတော့နေရတဲ့ဒီဘဝကြီးသည်တခုခုအတည်အမြဲလို့တော့စိတ်ထဲမှာတို့သူတော်စင်များမထားလိမ့်နဲ့ဟုတ်လားဆင်းရဲရင်လည်းပဲယာယီပါပဲဘာလဲဆင်းရဲရင်လည်းယာယီပဲအဲ့ဒီဆင်းရဲနေတဲ့ဓာတ်ကိုမခံနိုင်ရင်တို့သူတော်စင်များဘဝပျက်စီးမှုမရောက်ဘူးလားအေးအဲ့ဒါကြောင့်လောကမှာနေတဲ့ခိုက်တန့်ဆင်းရဲတာနဲ့လည်းပဲကြုံလိမ့်မယ်ချမ်းသာတာနဲ့လည်းပဲကြုံလိမ့်မယ်ကြုံသလားမကြုံလားအမြဲတမ်းကြီးဆင်းရဲနေတာဟုတ်ရဲ့လားအေးတခါတလေမှသွားပြီးတော့ကြည့်ရင်တို့ရဲ့ဘဝသည်ပျော်စရာသိပ်ပြီးတော့ကောင်းလိမ့်မယ်အဖက်ဖက်ကပံ့ပိုးပေးကြတဲ့ပုဂ္ဂိုလ်များအားလုံးကိုကြည့်လိုက်ရင်လည်းအစဉ်တပြေတွေဖြစ်ပြီးတော့လောကမှာပျော်စရာကြီးဒါမျိုးလည်းမရှိဘူးလားတခါတလေသွားပြီးတော့ကြည့်လိုက်ရင်လည်းစိတ်ဒုက္ခပေါင်းများစွာကြုံရတာရှိသလားမရှိဘူးလားအဲ့ဒါကြောင့်မို့ချမ်းသာသည်လည်းမမြဲဆင်းရဲသည်လည်းမမြဲကြုံတတ်တဲ့သဘောရှိသလားမရှိဘူးလားအဲ့ဒါကြောင့်ကြုံတတ်တဲ့သဘောရှိတဲ့တို့ရဲ့ဘဝကိုဘာပဲကြုံအဲ့ဒီကြုံနေတာဒီယာယီပါပဲဘာလဲယာယီပဲချမ်းသာကနေဆင်းရဲပြောင်းနိုင်တယ်ဆင်းရဲကနေလည်းပဲဘာပြောင်းနိုင်လဲချမ်းသာကိုပြောင်းနိုင်သလားမပြောင်းနိုင်ဘူးလားပြောင်းနိုင်တယ်အဲ့ဒါကြောင့်မို့လောကမှာအောင်မြင်မှုလေးရလည်းပဲလက်မထောင်เสียအကြောင်းရှိလားဘဝအောင်မြင်မှုလေးရလို့လက်မထောင်လောကထဲမှာနေလိုက်အဲ့ဒီပုဂ္ဂိုလ်ဒီကုသိုလ်လုပ်တာလားအကုသိုလ်လုပ်တာလားအကုသိုလ်လုပ်တာဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီပုဂ္ဂိုလ်ရဲ့စီးပွားရေးဒီတဖြည်းဖြည်းနဲ့ပြန်ပြီးတော့ကျလာတတ်တယ်။ဘာလို့တက်လဲ
ပြန်ပြီးတော့ကြလာတတ်တယ်အဲ့ဒါကြောင့်မို့လောကထဲမှာနေလို့ရှိရင်ဇီဝဥစ္စာရှိနေရင်အဲ့ဒီပုဂ္ဂိုလ်ဒီဇီဝဥစ္စာတွေကနေကုသိုလ်တရားတွေလုပ်ပြီးတော့ကိုယ့်ဘဝကိုဆက်လက်ပံ့ပိုးဖို့လိုသလားမလိုလားကုသိုလ်တရားနဲ့ပံ့ပိုးပေးရမယ်အကုသိုလ်တွေများရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတည်ပြုတ်ကျသလားမကျဘူးလားအဲ့ဒါကြောင့်ချမ်းသာနေရင်ဆက်လက်မြင့်မှုရာအတွက်ကုသိုလ်နဲ့ထောက်ပံ့ပေးထားရမယ်ဆင်းရဲနေတဲ့ပုဂ္ဂိုလ်ကတော့ကိုယ့်ဘဝကိုပြန်ပြီးတော့ကြည်ကြည်ဆင်းရဲတယ်ဟဲ့လို့ဆိုရင်ဒီလိုဆင်းရဲမျိုးနောင်မကြုံရလေအောင်တက်နိုင်မြစိတ်ကောင်းစေတနာကောင်းလေးထားဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များလောကမှာနေတဲ့အခိုက်အတန့်ဘယ်လိုဘဝမျိုးပဲရရလက်မလည်းမထောင်ပါနဲ့စိတ်ဓာတ်တွေလည်းမကြပါနဲ့ဘဝဆိုတာမျိုးစုံကြုံတတ်သလားမကြုံတတ်ဘူးလားအဲ့ဒါကြောင့်ခြုံမှတ်ရင်ဘဝဆိုတာယာယီပါပဲပါတယ်လေဘဝဆိုတာယာယီပဲတည်မြဲတယ်ရှိရလားအေးအဲ့ဒါကြောင့်ဘဝဆိုတာဘာကိုဘဝပြောတာလဲပြောရင်ဖြစ်နေခြင်းသည်ဘဝဘာတွေဖြစ်နေတာလဲပြောရင်ယုတ်တရားနံတရားများဖြစ်နေခြင်းဘာတရားများဖြစ်နေခြင်းအဲ့ဒါကိုဘဝလို့မပြောဘူးလားပြောတယ်ဘဝရှိရင်တန်တရာလည်းပဲရှိသလားမရှိဘူးလားအေးတန်တရာလို့ပြောတော့သူကကြတော့တန်ရေတရရေပေါင်းဆက်ထားတယ်ဘာနဲ့ပါပေါင်းဆက်တန်ရေတရရေပေါင်းဆက်ထားပြီးတော့တန်တရာဆိုဒီမှာဆက်ပြီးတော့ဖြစ်ခြင်းလို့အဓိပ္ပာယ်ရပါတယ်လေဆက်ပြီးတော့ဖြစ်ခြင်းပြောကြည့်ပါအေးဆက်ပြီးတော့ဖြစ်ခြင်းချက်ခါဖြစ်ခြင်းကိုဘာလို့ပြောတန်တရာအဲ့ဒါကြောင့်တန်တရာလဲတယ်ဆိုတာထက်ခါဖြစ်ပြီးလဲသလားမလဲဘူးလားတို့လူဘဝကိုလည်းပဲဒီတစ်ကြိမ်နဲ့ဟုတ်ရဲ့လားလူဘဝကိုအကြိမ်ပေါင်းများစွာဖြစ်ဘူးလိမ့်မယ်အောက်အပင်ငရဲကိုလည်းပဲအကြိမ်ပေါင်းများစွာဖြစ်ဘူးသလားမဖြစ်ဘူးလားအေးဒီလူတွေနဲ့လည်းပဲဘဝတန္တရာမှာဆုံဘူးကြလိမ့်မယ်ဟုတ်လားအဲ့ဒါကြောင့်တန္တရာဒီရှိသလားမရှိဘူးလားတန္တရာတိရှိတယ်တန္တရာလေကြတဲ့အပိုင်းမှာတို့ဘက်ကဘာတွေပြင်ဆင်ထားရမလဲပြောရင်အကောင်းဆုံးနေပြင်ဆင်ထားဖို့လိုတယ်ဘာလို့လဲအကောင်းဆုံးနေပြင်ဆင်ထားဖို့ရလိုတယ်အကောင်းဆုံးနေပြင်ဆင်နေဆိုတာကတန္တရာမှာကျင်လေရမယ်တို့သည်တန္တရာရိက္ခာတို့လေးတွေထုတ်ဖို့လိုသလားမလိုလားအေးတန္တရာရိက္ခာဆိုတာကဒါနတို့ရှိဘူးလားဒါနရိက္ခာရှိတယ်သီလရိက္ခာရှိတယ်ဘာဝနာရိက္ခာတွေရှိသလားမရှိဘူးလားအေးဒီရိက္ခာတွေမပါဘဲနဲ့တန္တရာကိုဆက်သွားရင်တို့ရဲ့ဘဝတည်တဖြည်းဖြည်းနဲ့နှိမ့်သလားမနှိမ့်ဘူးလားနှိမ့်နေအဲ့ဒါကြောင့်တန္တရာကျင်လေတဲ့တို့သည်ကုသိုလ်အကုသိုလ်နှစ်မျိုးနဲ့လမ်းမလျှောက်ရဘူးလားကုသိုလ်ကကောင်းကျိုးကိုပေးပြီးတော့အကုသိုလ်ကမကောင်းကျိုးကိုပေးသလားမပေးဘူးလားပေးတယ်အဲ့ဒီကုသိုလ်အကုသိုလ်ကိုသေသေးချာချာနားလည်ထားရင်တို့သူတော်စင်များလောကထဲမှာနေတဲ့အခိုက်အတန့်ကုသိုလ်တရားတွေကိုများမလုပ်ဖြစ်ဘူးလားလုပ်ဖြစ်ပါလိမ့်မယ်အရေးကြီးတာကတော့လူသားမှန်ရင်၅ပါးသီလလုံရမယ်ဘယ်နှပါးသီလဘယ်နှပါးသီလတယ်လေ၅ပါးသီလလုံရမယ်တဲ့၅ပါးသီလဆိုတော့နံပါတ်1ဘာမလုပ်ရသူတစ်ပါးရဲ့အသက်ကိုမသက်ရညှင်းဆဲနှိပ်စက်မှုမလုပ်ရရှိသလားမရှိဘူးလားအေးအဲ့ဒါနံပါတ်1သူတစ်ပါးအသက်မသက်ရနောက်နံပါတ်2ကဘာမလုပ်ရသူတစ်ပါးရဲ့ဥစ္စာကိုမခိုးမဝတ်ရရှိသလားမရှိဘူးလားရှိတယ်နောက်နံပါတ်3ကဘာမလုပ်ရသူတစ်ပါးတာမယာကိုမပြစ်မှာမစော်ကားရပြောကြည့်ပါဦးဗါတယ်လေမပြစ်မှာမစော်ကားရနောက်နံပါတ်4ဘာမလုပ်ရလိန်ညာပြီးတော့မပြောရနောက်နံပါတ်5ဘာမလုပ်ရအရက်သေးသာမတောက်စားရဒီခေတ်ထဲမှာတောင်းကျမ်းလာတဲ့ပြစ်မှုကိုသွားပြီးတော့ကြည့်လိုက်ရင်
ဦးဇင်းတို့ခုပြစ်မှုမဂ္ဂဇင်းတွေဖတ်ပြီးတော့ကြည့်လိုက်ခြုံငုံကြည့်လိုက်လောကမှာဘာတွေများလာတယ်လဲပြောရင်ကာမေတုမိစ္ဆာစာရနဲ့သူရာမေရယပူများလာဘာများလာလဲကာမေတုမိစ္ဆာစာရနဲ့သူရာမေရယပြစ်မှုတွေများသလားမများဘူးလားများတယ်ဟုတ်လားအဲ့ဒီပြစ်မှုတွေကိုတကယ်တမ်းကတော့သိနေတဲ့ပုဂ္ဂိုလ်ကလွန်ကျူးဖို့တော်တော်ခက်သူ့ရဲ့မကောင်းကျိုးတွေကိုသိတဲ့ပုဂ္ဂိုလ်ကတတ်နိုင်သမျှရှောင်သလားမရှောင်ဘူးလားရှောင်တယ်ဟုတ်လားဒီထဲမှာတို့သူတော်စင်များအရေးကြီးတာကကာမေတုမိစ္ဆာစာရကိုတော့မပြစ်မှားမိပါစေနဲ့ဘာမပြစ်မှားမိစေရကာမေတုမိစ္ဆာစာရကိုမပြစ်မှားမိစေနဲ့လောကမှာကြည့်လိုက်ရင်အိမ်တော်တစ်ခုတိဆောက်ထားရင်လင်းယောက်ျားရဲ့ဇနီးမယားရဲ့သားသမီးတွေရဲ့မရှိဘူးလားအဲ့ဒါမျိုးတွေရှိကြတဲ့အပိုင်းပဲအိမ်တော်ကြထားတဲ့ပုဂ္ဂိုလ်ဒီအိမ်တော်စည်းကမ်းလေးတွေမရှိဘူးလားအိမ်တော်စည်းကမ်းလေးတွေရှိတယ်တလင်တမယာစနစ်နဲ့ကြာကြာနာနာလောကရဲ့ကြော့ဖြတ်ဖို့လိုတယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့ဝေကြရှုပ်ကြတယ်ဟဲ့လို့ဆိုရင်လောကထဲမှာနာမည်လဲကောင်းရဲ့လားနာမည်လည်းပဲမကောင်းနိုင်ဘူးတန္တရာမှာလည်းပဲကောင်းနိုင်ရဲ့လားတန္တရာမှာလည်းမကောင်းနိုင်ဘူးအဲ့ဒါကြောင့်တို့သူတော်စင်များဒီနန်းလေးမှာဘာလေးနည်းနည်းသိတဲ့တလေလို့ပြောရင်ကာမေတုမိစ္ဆာစာရသူတော်ဘာသမယပြစ်မှားစောကားတဲ့အတွက်ကြောင့်ရတဲ့အပြစ်လေးတွေကိုတော့သိတဲ့တယ်ဟုတ်လားနော်သူတော်ဘာသမယပြစ်မှားစောကားတာရှိသလားမရှိဘူးလားရှိတယ်လင်ရမယားရဲ့ချစ်ချစ်ခင်ခင်နေနေတာကိုကြားကနေဝင်ပြီးတော့မကောင်းတဲ့စိတ်နဲ့ရှေ့ဖြတ်သွားတာရှိသလားမရှိဘူးလားအဲ့ဒါမျိုးတွေလှုပ်သွားရင်ဒီမှာသားသမီးလေးတွေရဲ့ဘဝသွားပြီးတော့ကြည့်လိုက်ရင်အာကိုရမဲ့ကြံနေတာလေးတွေလင်ရမယားရဲ့စိတ်တွေကသိုးပြီးတော့သားသမီးလေးတွေကြံပြီးတော့အဲ့ဒီသားသမီးလေးတွေဒီမိဘမေတ္တာငတ်သလားမငတ်ဘူးလားမိဘမေတ္တာငတ်တယ်မိဘမေတ္တာငတ်တဲ့ပြင်မိဘကနားမလဲတဲ့မိဘဖြစ်ရင်ကိုဆိုသွားတယ်ကိုမွေးထားတဲ့သာသမီကိုကမှတန်ရောစဉ်မရှိရင်တပည့်လူကရှိเสียအကြောင်းရှိလားကိုယ်တိုင်ကတန်ရောစဉ်နေရင်တပည့်ကလည်းတန်ရောစဉ်နေပါလိမ့်မယ်ဟုတ်လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များကိုယ့်ရဲ့လင်ရမယားရဲ့အိမ်တော်လေးကြထားရင်တီတီမြဲမြဲလေးရှိဖို့လိုသလားမလိုလားအေးတီတီမြဲမြဲလေးရှိဖို့ရလိုတယ်စိတ်လိုက်မှန်ပါနဲ့တယောက်နဲ့တယောက်ခွဲကြနော်မခေါ်ကြမပြောကြလက်မှတ်ထိုးပြီးတော့အဲ့ဒါမျိုးခွဲလို့သားသမီးလေးတွေကိုခေါ်သွားကြတဲ့အပိုင်းမှာချို့ကဖအေးနဲ့ပါသွားတယ်ချို့ကမအေးနဲ့ပါသွားတယ်ဒါမျိုးလေးတွေမရှိဘူးလားချို့ကကြတော့မိဘမဲ့ဂေဟာကိုပို့ရတယ်ရှိသလားမရှိဘူးလားချို့ကမိဘရှိခဲ့တဲ့နဲ့မစောင့်ရှောက်လို့ဘေးမှာသွားထားရတယ်ရှိသလားမရှိဘူးလားအဲ့ဒါမျိုးမျိုးစုံတွေဦးဇင်းတို့ဘုန်းကြီးလောကကတော့အများကြီးကြုံကြရတယ်ဟုတ်လားကိုမွေးထားတဲ့သာသမီကိုတန်ရောစဉ်ရှိဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များအရေးကြီးတာကသူတော်ဘာရဲ့ချစ်ချင်းတွေကိုသွားပြီးတော့လည်းမခွဲပါနဲ့သူတော်ဘာပေါင်းဆက်နေတဲ့ဒီအိမ်တော်ရေးကိုလည်းပဲကိုကဝိုင်းဝန်းပြီးတော့ပံ့ပိုးပြီးတဲ့အဆင့်ပဲရှိရမယ်ကိုကသွားပြီးတော့တမျိုးတမျိုးဝင်ပြီးတော့ပြောလိုက်ဆိုလိုက်ပြုတ်လိုက်လို့သူတို့ရဲ့အိမ်တော်ရေးကွဲသွားရင်ကို့မှာအပြစ်တွေကြီးသလားမကြီးဘူးလားအဲ့ဒါကြောင့်ကာမေတုမိစ္ဆာစာရရဲ့အပြစ်တွေသိရင်လွန်ကျူးရဲဖို့ကိုမလွယ်ဘူးဟုတ်လားနော်အဲ့ဒါကြောင့်ကာမေတုမိစ္ဆာစာရလွန်ကျူးရင်ဘာအပြစ်တွေရတတ်တယ်လဲလို့ပြောရင်နံပါတ်1လူမုန်းများတတ်တယ်တဲ့ဘာဖြစ်တဲ့ပြောကြည့်ပါဘာလဲလဲလူမုန်းများတတ်တယ်ဘာကိုလွန်ကျူးရင်လဲကာမေတုမိစ္ဆာစာရအမှုကိုလွန်ကျူးရင်တဲ့လူမုန်းများသလားမများဘူးလားအေးတို့သူတော်စင်များလောကထဲမှာကြည့်ရင်ဦးဇင်းတို့ကတော့လောကကြီးထဲမှာကိုယ်ကိုယ်တိုင်လူဘဝနဲ့ကြော်ဖြတ်တာမဟုတ်ပေမဲ့လူဘဝလူအပြောဆိုတွေကိုလိုက်ပြီးတော့ကြည့်လိုက်ရင်နားလဲလို့ရသလားမရဘူးလားဝီတဲ့ရှုပ်တဲ့ပုဂ္ဂိုလ်ဒီအပြောကောင်းတတ်တယ်ဟုတ်လားဘာကောင်းတတ်လဲအပြောကောင်းတတ်တယ်တစ်ဖက်ကပုဂ္ဂိုလ်များနှွဲ့ကြသွားအောင်ပြောတတ်တယ်
တနာသွားအောင်ပြောတတ်တယ်အောက်ကနေပြီးတော့ကြုတ်ပြီးတော့ဘာပဲလှုပ်ပေးရဆိုတဲ့စိတ်ဓာတ်နဲ့စဝင်သလားမဝင်ဘူးလားအဲ့ဒါဒီစာဖတ်နေတဲ့ပုဂ္ဂိုလ်များကိလေသာရာကတောင်းကျမ်းပြီးတော့အတွေးခေါ်မရှိတဲ့ပုဂ္ဂိုလ်များသွားပြီးတော့ကြည့်လိုက်ရင်အဟုတ်ကြီးထင်သွားတတ်တယ်ဟုတ်လားသိပြီးတော့လိမ္မာတာပဲသိပြီးတော့တနာစရာကောင်းတာပဲဒီပုဂ္ဂိုလ်မျိုးသားငါလက်ထဲရောက်လာရင်ငါခိုင်းတယ်လို့တော့ရမှာပဲလို့ထင်ကောင်းထင်သွားလိမ့်မယ်အဲ့ဒါမျိုးများသွားပြီးတော့မထင်လေနဲ့ဟုတ်လားတို့သူတော်စင်များအဲ့ဒီပုံစံမျိုးနဲ့ချင်းကပ်လာရင်အကဲခတ်တတ်ဖို့လိုသလားမလိုလားအေးအထူးအဖြင့်တော့အပြောကောင်းတာကကိုကြောက်စရာကောင်းတယ်ဘာကောင်းရင်လဲတို့မိန်းကလေးဆိုတာမိန်းကလေးရဲ့စိတ်ဓာတ်သည်အမေစိတ်ရှိသလားမရှိဘူးမေစိတ်ရှိတယ်မိခင်စိတ်ရှိတယ်တဏှာစရာလေးနဲ့ချွဲချွဲနွဲ့နွဲ့ပြောလိုက်ရင်အောက်ကသာကျုပ်ပြီးတော့ဝင်လိုက်ရင်အလွယ်တကူနဲ့တယ်စိတ်ဓာတ်ညွတ်သွားသူများရှိသလားမရှိဘူးအဲ့ဒါမျိုးတော့ဒုသူတော်စင်များဟောက်ပြမှုမလုပ်လိုက်ပါနဲ့ဟုတ်လားနော်ဘဝဆိုတာကကိုယ်ဘဝကိုမျက်နှိုးမှာအိမ်အောင်ကြနေရင်လေကိုယ်ဘဝကိုမျက်နှိုးရမယ်ကိုယူထားတဲ့လင်ယောက်ျားကိုမျက်နှိုးရမယ်ဒီဘက်ကလင်ယောက်ျားကလည်းပဲကိုယူထားတဲ့ဇနီးမယားကိုဘာလုပ်ရမလဲသစ္စာရှိပြီးတော့နေရမယ်မျက်နှိုးပြီးတော့နေရနှစ်ယောက်ပေါင်းဆက်ထားလိုက်လို့ကလေးရှိရင်ပိုဆိုးသွားတယ်ဟုတ်လားကလေးရဲ့လို့ရှိလာရင်ဒုသူတော်စင်များပိုးပြီးတော့အရေးကြီးသလားမကြီးဘူးလားအေးကလေးများရှိသွားရင်အဲ့ဒီကလေးဘဝကိုအများကြီးတွေးပါဟုတ်လားနော်ကလေးလေးတွေရဲ့ဘဝတည်ကိုယ့်ရဲ့မိခင်ရင်ဖခင်ရင်ကတောင်မှတခါတလေစိတ်ဓာတ်တွေကအမျိုးမျိုးဖြစ်ပြီးတော့မချစ်တတ်တာလေးတွေမရှိဘူးလားဆွေမတော်မျိုးမတော်နဲ့သူတစ်ပါးရဲ့ရင်ခွင်မှာကိုသားသမီးကိုပို့မယ်တော့မကြံလိုက်ပါနဲ့ဟုတ်လားဘလောက်ပဲကောင်းတဲ့ပုဂ္ဂိုလ်ပဲပြောသူယူထားတဲ့သူဇနီးပေါ်တာကောင်းမယ်သူနဲ့မဆိုင်မဲနဲ့ပေါ်ထွက်လာတဲ့ရှိနေတဲ့သားသမီးများကိုချစ်မြတ်နိုးစရာအကြောင်းရှိလားပထမတော့ယုံအောင်အကုန်လုံးချစ်မြတ်နိုးပြပါလိမ့်မယ်အကောင်းဆုံးနေလုပ်ပြသွားပါလိမ့်လက်ထဲကိုဂွင်ထဲကိုရောက်သွားတာနဲ့တပြိုင်နက်သူ့ရဲ့စိတ်ဓာတ်များပေါ်လာတာတွေကိုတွေ့ရလိမ့်မယ်ဟုတ်လားအဲ့ဒါမျိုးဖြစ်ပြီဆိုတော့တကယ်လို့များလိုက်ရောလိုက်လို့ပေါင်းဆက်ထားရင်နောက်ပြန်ဆုတ်ဖို့ခက်သလားမခက်ဘူးလားကိုပြန်ဆုတ်အောင်တော့ဘဝတည်နှစ်ခါနာဖြစ်သွားပြီနာမည်လည်းပဲပြက်သလားမပြက်ဘူးလားဒီဘက်ကဆက်ပြီးတော့ပေါင်းမြန်တော့လည်းပဲကို့မှာပါသွားတဲ့သာသမီလေးတွေကယောက်ျားလေးဖြစ်ပြန်ရင်လည်းပဲကိုယ့်ရဲ့ပထွေးဖြစ်တဲ့ပုဂ္ဂိုလ်ကိုပထွေးလို့ခေါ်ခြင်းရလားအဖေတော်ခြင်းရလားမတော်ခြင်းဖြစ်တတ်တယ်အဲ့ဒီထဲမှာမိန်းကလေးများပါသွားရင်အဲ့ဒီမိန်းကလေးတွေကြောက်လန့်နဲ့ဘဝမှာပေါင်းဆက်ရတယ်ဟုတ်လားပြစ်မှုမဂ္ဂဇင်းတွေထဲမှာတွေ့ဘူးလားအေးအဲ့ဒါမျိုးပါလာတဲ့ပုဂ္ဂိုလ်ကိုဒီဘက်ကသူ့ရဲ့ဇနီးမယားမရှိတဲ့အချိန်မှာဝင်ပြီးတော့တောင်းကျမ်းလို့ပထွေးတောင်းကျမ်းလို့ပြဿနာတက်ရတာရှိသလားမရှိဘူးလားအဲ့ဒါကြောင့်လောကလူဘဝကြီးပြီးကြောက်စရာကောင်းပါတယ်အသိဉာဏ်မဲ့နဲ့တို့သူတော်စင်များလောကကြီးရှစ်ဆက်ပြီးတော့မတွန်းလိုက်ပါနဲ့စီကံရှိဖို့လိုသလားမလိုဘူးလားတို့သူတော်စင်များကအိမ်တောင်ကြထားတဲ့ပုဂ္ဂိုလ်များသည်ဆင်ញင်နိုင်တော့ပါဟုတ်လားနော်ဘာလို့လဲပြောရင်လောကလူဘဝမှာအတွေ့အကြုံလို့ပြောကြတဲ့နော်ဆန့်ကျင်ဘက်လိန်ငင်းရဲ့အတွေ့အကြုံကိုလည်းပဲရပြီးသားဖြစ်ဒီဟာကိုကိုကထိမ့်သိမ့်နိုင်တဲ့စိတ်ကမရှိသင့်ဘူးလားရှိသင့်တယ်ဒါကိုပဲစိတ်အလိုလိုက်ပြီးတော့တမျိုးပြီးတမျိုးရှာနေရင်ဆုံးမမလားအေးနောက်ပိုင်းကျတော့လေးလုံးနဲ့ဆုံးသွားလိမ့်မယ်ဘယ်နှလုံးနဲ့ဆုံးဘာတွေတော့လေးလုံးอ่ะအေးအဲ့ဒါ AIDS နဲ့ဆုံးသွားမှာဘဝကဒါတွေကဥစဉ်တို့အများကြီးတွေ့ခဲ့တယ်ဘာမှမသိတဲ့ပုဂ္ဂိုလ်မြန်မာနိုင်ငံမှာခုအိမ်အောင်ပြုတ်ကြတဲ့အပိုင်းမှာလွယ်ကူနဲ့အိမ်အောင်ပြုတ်နေတာတွေမရှိဘူးလားနိုင်ငံတကာမှာအဲ့ဒါမျိုးမဟုတ်ကြတော့အိမ်အောင်ပြုတ်ပြီးရဲ့လို့ဆိုရင်ဆေးရုံကိုသွားကြတယ်နှစ်ယောက်လုံးသွားပြီးတော့သွေးဖောက်တယ်စစ်ဆေးတယ် HIV အဆင့်ရှိသလား HIV positive ရှိသလား HIV လား AIDS အဆင့်မှာရှိသလားဆိုတာယူတင်စဉ်းစားတာမရှိဘူးလား
ကိုယ်နယ်လည်းပဲမသိမကျွမ်းဘူးဘဝကိုငယ်စဉ်ကစဘလို့ကျင်လည်ခဲ့တယ်ဆိုတာကိုမသိတဲ့ပုဂ္ဂိုလ်တယောက်ရဲ့ဇာရိတ္တကိုအယံကြီးသွားပြီးအထင်ကြီးခန္ဓာကိုယ်ပုံအပ်လိုက်အဲ့ဒီပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ဒီယွန်စရာကောင်းသလားမကောင်းဘူးလားသူ့ဘဝသူပြန်စဉ်းစားကြည့်ရင်ကယွန်စရာမကောင်းဘူးလားသူကိုယ်တိုင်လည်းယွန်စရာကောင်းတယ်နဘေးကကြည့်ရတဲ့ပုဂ္ဂိုလ်ကလည်းယွန်စရာကောင်းတယ်ဟုတ်လားအဲ့ဒါကြောင့်အိမ်တော်ဖောက်ပြန်မှုလောက်စိတ်ပြက်စရာကောင်းတဲ့ပြစ်မှုရှိလားအဲ့ဒါကိုတို့သူတော်စင်များဘဝဆိုတာရနေတဲ့ယာယီလေးမှာအကောင်းဆုံးနေဖို့လိုသလားမလိုလားအဲ့ဒါကြောင့်အိမ်တော်ဖောက်ပြန်လို့ရှင်ဘာဖြစ်တယ်လဲပြောရင်နံပါတ်1နော်သူတစ်ပါးတာမယစော်ကားရင်လူမုံများတတ်တယ်တဲ့ဘာများတဲ့ကဲပြောကြည့်ပါဦးဘာမုံများတဲ့လဲနောက်တစ်ခုကကျတော့ယံသူများတတ်တယ်တဲ့ဘာများတဲ့ယံသူများတတ်တယ်တဲ့အဲ့ဒါမျိုးဖောက်ပြန်ထားတဲ့ပုဂ္ဂိုလ်လူသိလူတိုင်းကနေရှင်းသလားမရှင်းဘူးလားရှင်းတယ်ဟုတ်လားလူတိုင်းကနေပြီးတော့လူပုံစံဒီအကဲခတ်လိုက်တာနဲ့တယ်တော်တော်များများအကဲခတ်လို့ရသလားမရဘူးလားရသူ့ရဲ့အပြောသူ့ရဲ့စိတ်ထားသေသေးချာချာအကဲခတ်ကြည့်လိုက်ရင်မူရင်းဒီလှမ်းပြီးတော့မြင်လို့ရသလားမရဘူးလားရတယ်ဒါကတတိရှိမှဘာရှိမှလဲတတိနဲ့အကဲခတ်ယူလို့ရတယ်အဲ့ဒါကြောင့်မို့သူတော်ဘာရဲ့တာမယာပြစ်မှားစော်ကားကြတဲ့ပုဂ္ဂိုလ်ကိုသွားကြည့်ရင်နံပါတ်1လူမုံများတတ်တယ်နံပါတ်2ကဘာဖြစ်တယ်လဲယံသူများတတ်တယ်နောက်နံပါတ်3ကကြတော့လက်လာဘတိတ်တတ်တယ်လက်တိတ်တတ်တယ်တဲ့ဘာလို့တဲ့ပြောကြည့်ပါဦးဘာလဲလက်တိတ်တတ်တယ်တဲ့လက်တိတ်တယ်ဆိုတာကတို့သူတော်စင်များအခုစီးပွားရေးလုပ်ကြတဲ့အပိုင်းမှာစီးပွားရေးလေးတွေကောင်းလာတာလေးတွေတစ်ခါလေးမရှိဘူးလားစီးပွားရေးလေးတွေကောင်းလာတယ်အဲ့ဒါဒီကံနေတက်လာဘာတွေတက်လာတာလဲကံတက်လာရင်စီးပွားရေးလေးအဆင်ပြေလာရင်တော်တော်များများရဲ့စိတ်တွေအောက်ခြေလွတ်လာတတ်တယ်ဘာလွတ်လာတဲ့အောက်ခြေတွေလွတ်လာတတ်တယ်စီးပွားရေးလေးရှိလာရင်မူရင်းလုပ်တဲ့အလုပ်ပေါ်မှာတန်ရောစဉ်သိပ်ပြီးတော့မရှိတော့နော်တန်ရောစဉ်အရှိနေလာတတ်တယ်သွားပြီးတော့ကြည့်လိုက်ရင်လည်းတတိခိုက်ဖမ်းလာတာတွေ့ရလေဘာခိုက်ဖမ်းလာတတိခိုက်တွေဖမ်းလာပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဒီသိပ်မကြတော့ဘူးပြုတ်ကြဖို့ရနီးသွားပြီဘာနီးသွားပြုတ်ကြဖို့ရနီးသလားမနီးဘူးလားအေးအဲ့ဒါကြောင့်မို့စီးပွားရေးလေးလုပ်လို့စီးပွားရေးလေးများအဆင်ပြေနေရင်ကာမဂုဏ်ကိစ္စကိုဝေဝေရှောင်ပါဘာရှောင်ရမလဲကာမဂုဏ်ကိစ္စကိုဝေဝေရှောင်ရမယ်အဲ့ဒါမျိုးဝေဝေရှောင်နိုင်လေအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်တွေအည်သွေးတောက်ပြောင်သူ့ရဲ့စိတ်ဓာတ်ကတန့်ရှင်းလေစီးပွားရေးကတက်လေပဲဟုတ်သလားမဟုတ်လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များစီးပွားရေးလုပ်ကြတဲ့အပိုင်းမှာလက်တိတ်အောင်မလုပ်ပါနဲ့ဘာတိတ်အောင်မလုပ်ရဘူးလေလက်တိတ်အောင်မလုပ်ရဘူးကာမဂုဏ်စည်းကမ်းရှိဖို့လိုသလားမလိုလားအေးဒီအကြောင်းအရာများကိုအပြည့်စုံဖတ်ချင်ရင်တို့သူတော်စင်များခုဦးဇင်းတို့ကျောင်းကနေစာရန်တင်ထားတာရှိနော်အများဖတ်ဖို့ရအတွက်စာကြည့်လိုက်တယ်မှာပို့ထားတာရှိတယ်ကာမေတုမိစ္ဆာစာရနဲ့ HMANES ဆိုတဲ့စာရန်တစ်ခုရှိအပြည့်စုံသုတေသနလုပ်ပြီးတော့ရေးထားတယ်နော်သုတေသနလုပ်တယ်ဆိုတာကအခုဆေးရုံတွေကိုလိုက်တယ် ANES ဖြစ်တဲ့အကြောင်းကာမေတုမိစ္ဆာစာရတွေဖြစ်တတ်တဲ့သဘောတဘာဝတွေကိုစုစည်းပြီးတော့အဲ့ဒါတင်ပြထားတာရှိတယ်ဟုတ်လားနော်ဒီမှာလည်းပဲအဲ့ဒါလက်တိတ်တယ်ဆိုတို့မြန်မာလူမျိုးတော်တော်များများဒီ၅ပါးသီလလုံသလားမလုံလားလုံသလားမလုံလားမလုံဘူးဖြစ်နေတယ်ပြိတ္တိဟုတ်လားအဲ့ဒါကြောင့်မို့ဒီထဲမှာအဆိုးရွားဆုံးဖြစ်တဲ့ကာမေတုမိစ္ဆာစာရကရုပ်လည်းပဲပြက်ပါတယ်ဟုတ်လားကိုယ့်ရဲ့အသက်အရွယ်ကိုပြင်ပြီးတော့ကြည့်လိုက်အသက်အရွယ်ကြီးလာတာနဲ့အမျှဉာဏ်ပညာကြီးလာဖို့လိုသလားမလိုလားဉာဏ်ပညာကြီးပြီးတော့စင်စင်ချင်းချင်းနေရင်လက်လာပါရှင်သလားမရှင်ဘူးလားရှင်ပါလိမ့်မယ်အဲ့ဒါကြောင့်ကာမေတုမိစ္ဆာစာရလွန်ကျူးရင်တော့လက်တိတ်သွားလိမ့်မယ်ဘာလို့သွားလိမ့်မလဲကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲလက်တိတ်တတ်တယ်တဲ့နောက်တစ်ခုကကြတော့ချမ်းသာကင်းစိတ်တတ်တယ်တဲ့ဘာကင်းစိတ်ချမ်းသာတရားများနဲ့ကင်းစိတ်တယ်ဒီလိုပြောလိုက်အောင်ဆင်းရဲတတ်တယ်တက်ရပြောဘာလဲလဲဆ
ဆင်းရဲတတ်တယ်ဘာကိုလွန်ကျူးရင်လဲကာမေတုမိစ္ဆာသာရကိုလွန်ကျူးရင်ဆင်းရဲတတ်တယ်စီးပွားရေးလေးတွေတက်လာပြီဆိုရင်ဒုသူတော်စင်များအဲ့ဒီပုဂ္ဂိုလ်ဒီချမ်းသာဖို့နိစ္စသလားမနိစ္စဘူးလားနိစ္စသွားပြီစီးပွားရေးကတက်လာရင်ဒါချမ်းသာတော့ဒါပေမဲ့ကာမဂုဏ်ဘက်ကိုအာယုံပြုလိုက်တာနဲ့တပြိုင်တည်းဒီလိုင်းလေးကိုရောက်သွားတဲ့ပုဂ္ဂိုလ်ဒီသွားပြီးတော့ကြည့်ရင်ဆင်ញင်ညံမဲ့သလားမမဲ့ဘူးလားဆင်ញင်ညံမဲ့သွားတယ်မဲ့တဲ့အတွက်ကြောင့်တက်နေတဲ့စီးပွားရေးများအောက်ပြန်ကျပြီအမြဲတမ်းဆင်းရဲသလားမဆင်းရဲဘူးလားကာမဂုဏ်ဘက်သာဝါဒနာပါတဲ့ပုဂ္ဂိုလ်များသွားပြီးတော့ကြည့်ရလာတဲ့အဲ့ဒီပစ္စည်းကိုဟုတ်လားငွေကိုရအောင်ရှာတယ်ရှာပြီးတော့ငွေဒုတ်လေးပိုက်ပြီးတော့သူတော်ဘာကိုဖြားယောင်းကြည့်ဘာလုပ်ကြည့်လဲသူတော်ဘာကိုဖြားယောင်းကြည့်တယ်စိတ်ဝင်စားအောင်လုပ်ကြည့်တယ်ငွေကြိုက်တဲ့ပုဂ္ဂိုလ်ကငွေဒုတ်မြင်ရင်ဟိုဘက်ကငွေရဲ့နောက်မှာရှိနေတဲ့အန္တရာယ်ကိုမြင်သေးလားမမြင်တော့ဘူးဒီဘက်ကပုဂ္ဂိုလ်ကလည်းပဲငွေရအောင်ရှာတယ်ကာမဂုဏ်အတွက်အသုံးပြုတယ်ရအောင်ရှာတယ်ငွေကုန်သွားလိုက်သွားရှာလိုက်ရလာလိုက်ကာမဂုဏ်အတွက်ဖြားယောင်းလိုက်မယ်အဲ့ဒါမျိုးနဲ့မြားနေတာရှိသလားမရှိဘူးလားအဲ့ဒါကြောင့်ကာမဂုဏ်ဝါဒနာအာကြီးတဲ့ပုဂ္ဂိုလ်ဒီသာဝရဆင်းရဲတတ်တယ်ဟုတ်လားမဆင်းရဲဘူးလားကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲလဲသာဝရဆင်းရဲတတ်တယ်တဲ့ဘယ်နှမျိုးရနောက်တစ်ခုကကြတော့မိန်းကလေးဘဝကြီးတယ်ပဲထက်ခါရတတ်တယ်တဲ့ဘာလဲလဲမိန်းကလေးဘဝကြီးတယ်ထက်ခါရတတ်တယ်ဒီဘဝလည်းမိန်းကလေးပဲနောက်ဘဝလည်းမိန်းကလေးပဲတကယ်တမ်းကမိန်းကလေးပြီးမိန်းကလေးအဲ့ဒါမျိုးတိဆောက်တာဟုတ်ရဲ့လားမဟုတ်ဘူးဟုတ်လားကုသိုလ်ကောင်းမှုလေးလုပ်လိုက်အဲ့ဒီပုဂ္ဂိုလ်ဒီဘဝစင်တန်းလေးမြင့်ပြီးတော့ယောက်ျားလေးပြန်ဖြစ်သွားလိုက်ယောက်ျားလေးဘဝရောက်လာတယ်မဟုတ်တာတွေလုပ်လိုက်ဘယ်ပြန်ရောက်သွားမိန်းကလေးဘဝရောက်သွားမိန်းကလေးဘဝကနေမကောင်းတာတွေလုပ်လိုက်တဲ့မိန်းကလေးကိုမဖြစ်တော့အဲ့ဒါမျိုးရှိသလားမရှိဘူးလားအေးအဲ့ဒါကြောင့်ဘဝမှာအခုလောကထဲမှာမွေးလာတဲ့သာသမီလေးတွေပဲကြည်ကြည်တို့သူတော်စင်တို့မွေးတဲ့သာသမီကိုကြည့်ယောက်ျားလေးနဲ့မိန်းကလေးတစ်ဖြည်းဖြည်းနဲ့ဗာများလာမိန်းကလေးတွေများလာတယ်မြန်မာနိုင်ငံမှာလည်းမိန်းကလေးတွေများလာဒီဘက်ကအိန္ဒိယနိုင်ငံကြည့်ရင်လည်းမိန်းကလေးတွေများလာအိန္ဒိယနိုင်ငံရဲ့စနစ်လေးတွေသွားပြီးတော့ကြည့်တော့ကြောက်စရာတောင်ကောင်းတယ်အိန္ဒိယနိုင်ငံကကလေးလေးကိုပရိသတ်တွေတီးပြီးဆိုလို့ချင်းတန်းပြီးတော့အထရာဆောင်းတွေသွားပြီးတော့ရိုက်တယ်စကင်တွေသွားပြီးတော့ရိုက်အထက်ထဲမှာစစ်ဆေးကြည့်လိုက်လို့မိန်းကလေးဖြစ်တဲ့ဆိုရင်အဘောဆင်းလုပ်ပြတယ်ကလေးယူရဲ့လားမယူဘူးအဲ့ဒါကိုဖြတ်ချပြကြတယ်နော်အဲ့ဒီတိုင်းနဲ့သွားတယ်နောက်ဒီလိုနဲ့နေရင်နဲ့ယောက်ျားလေးကလုံးဝမရဘူးဖြစ်ထဲထဲမဲ့ဆန်းစစ်ကြည့်လိုက်တယ်မိန်းကလေးဖြစ်ဖြတ်ချအဲ့ဒီတိုင်းပဲသွားတယ်နောက်ပိုင်းကျတော့မဖြစ်ဘူးဒီတိုင်းဆိုရင်တော့တို့ကလေးတောင်ရမှာမဟုတ်တော့ဘူးဆိုပြီးတော့ယူလိုက်ရအိန္ဒိယနိုင်ငံမှာသွားပြီးတော့ကြည့်လိုက်ရင်ဟုတ်လားမိန်းကလေးအိမ်တဲ့အိမ်မှာ3ယောက်လောက်ပါရင်မိဘကအဲ့ဒါဆင်းရဲတွင်နဲ့တော့တာပဲဘာလို့လဲပြောရင်အိန္ဒိယနိုင်ငံကစနစ်ကမြန်မာနိုင်ငံနဲ့ပြောင်းမြန်ဘယ်သူနဲ့ပြောင်းမြန်မြန်မာနိုင်ငံနဲ့ပြောင်းမြန်နော်ဘလို့ပြောင်းမြန်ဖြစ်နေတယ်လဲပြောရင်မိန်းကလေးကနေပြီးတော့ယောက်ျားလေးကိုတင်တောင်းရတာဘယ်သူကတင်တောင်းရမိန်းကလေးကနေပြီးတော့ယောက်ျားလေးကိုတင်တောင်းရတယ်အဲ့ဒီယောက်ျားလေးကဘဝဆင်တန်းတွေကအဲ့ဒါမြင့်ဘွဲတွေကလည်းပဲရအလုတ်ကိုင်းကလည်းပဲကောင်းဆိုအဲ့ဒီလိုမျိုးပုဂ္ဂိုလ်ကိုကိုသမီးကသွားပညာကြိုက်မိရင်ဟိုဘက်ကတင်ကြီးအများကြီးတောင်းလိုက်နော်အဲ့ဒါတို့ရဲ့သားနဲ့ရကြရင်တော့သိမ်ပေါင်းဘလောက်ပေါ့သိမ်ထောင်ချီပြီးတော့တောင်းချလိုက်တယ်အဲ့ဒါမျိုးတောင်းချတော့ဒီဘက်ကသမီးကလည်းပဲသူ့ကိုမှသူ့ကိုလို့ဖြစ်နေရင်မိဘကရှိတဲ့ပစ္စည်းရောင်းချပြီးတော့မလုပ်ပြရလဲတောင်းရမ်းပေးရတယ်ဘယ်နိုင်ငံကစနစ်အဲ့ဒါဦးဇင်းတို့အိန္ဒိယနိုင်ငံတွေကိုယင်းနှစ်ကရောက်ကြတော့လေတခါကြီးတယောက်နဲ့တွေ့တော့အဲ့ဒီတိုင်းပဲသူ့သမီးမင်္ဂလာဆောင်မှာမို့နော်မြန်မာဘက်မှာရှိနေတဲ့သူ့မိတ်ဆွေစီကိုလှမ်းပြီးတော့ငွေချီးခိုင်းလိုက်ဘယ်သူမင်္ဂလာဆောင်မှာမို့သမီးမင်္ဂလာဆောင်မှာမို့အိမ်ရှိတာနဲ့ကိုမလောက်တော့တဲ့အတွက်ကြောင့်မို့အဲ့ဒါမိတ်ဆွေအနေနဲ့အကူအညီပေးဖို့ရာဆိုလှမ်းပြီးတော့အဲ့ဒါဒီဘက်ကိုအကူအညီတောင်းညအဲ့ဒါမျိုးတွေကြည့်ရှိတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များကာမေတုမိစ္ဆာသာရအာများလာရင်တဲ့ဘာပြီးရင်ဘာမိန်းကလေးပြီးရင်မိန်းကလေးဖြစ်တတ်တယ်တဲ့အဲ့ဒါကြောင့်မို့
ရှိနေတဲ့ကိုယ့်ရဲ့ဘဝလေးကိုကာမေတုမိစ္ဆာစာရကမလွန်ကျူးမိအောင်စောင့်ရှောက်ဖို့လိုသလားမလိုလားလိုတယ်ကဲဘယ်နှမျိုးရနောက်တစ်မျိုးကကြတော့ပန္ဒုတ်ဖြစ်တတ်တယ်တဲ့ဘာဖြစ်တဲ့ပန္ဒုတ်ဖြစ်တယ်ဆိုတာကဒုသူတော်စင်များပန္ဒုတ်ဆိုတဲ့စကားကဟုတ်လားနော်ဒီဘက်ကပါဠိကသက်ဆင်းတော့သိပြီးတော့မရှင်းဘူးပေါ့လောကထဲမှာလိုက်ပြီးတော့ကြည့်လိုက်ရင်ဟိုမရောက်ဒီမရောက်သမားဖြစ်တတ်တယ်ဘာဖြစ်တတ်လဲဘလို့ဟိုမရောက်ဒီမရောက်တာဟိုလည်းမရောက်ဘူးဒီလည်းမရောက်ဘူးတဲ့အဲ့ဒါမျိုးသမားတွေလောကမှာမရှိဘူးလားယောက်ျားလေးဘဝရောက်တယ်ယောက်ျားလေးစိတ်မရှိဘူးပျော့နွဲ့နောင်းဒါမျိုးတွေမရှိဘူးလားမိန်းကလေးဖြစ်ပြန်တယ်မိန်းကလေးဘဝသွားပြီးတော့ရောက်တယ်မိန်းကလေးစိတ်မရှိဘူးယောက်ျားကြီးအတိုင်းပဲသွားလိုက်ရင်လည်းလွာဟုတ်လားနော်အဲ့ဒါမျိုးသမားတွေရှိသလားမရှိဘူးလားအေးပုံစံကြီးကြည့်လိုက်ရင်ယောက်ျားပုံစံမျိုးကြီးအဲ့ဒါမျိုးတွေရှိတတ်တယ်တချို့နှက်ခမ်းမွေးတွေတောင်ပေါက်နေတာရှိတယ်ဟုတ်လားမိန်းကလေးကနေအဲ့ဒီပုံစံမျိုးတွေဒုသူတော်စင်များရှိသလားမရှိဘူးလားအေးအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်မို့ကြည့်လိုက်ရင်ဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲပန္ဒုတ်ဖြစ်တတ်တယ်တဲ့ဘယ်နှယောက်အေးနောက်တစ်ယောက်ကိုသွားပြီးတော့ကြည့်ရင်ဘာဖြစ်တတ်တာလဲလို့ပြောရင်အမျိုးယုံညံ့တဲ့မိသားစုမှာသွားဖြစ်တတ်တယ်တဲ့ဘယ်မှာဖြစ်တဲ့အမျိုးယုံညံ့တဲ့မိသားစုမှာသွားပြီးတော့ဖြစ်တတ်တယ်တဲ့အဲ့ဒါမျိုးအမျိုးယုံညံ့တဲ့မိသားစုဆိုရင်သွားပြီးတော့ကြည့်လိုက်ရင်ကိုသားသမီးမွေးထားတာတော့မှန်တယ်မချစ်တတ်ဘူးဘာမလုပ်တတ်ဘူးလဲကိုသားသမီးကိုမချစ်တတ်ဘူးတခါလေကျတော့မိန်းကလေးမွေးထားပြီးတော့တယောက်နဲ့တယောက်အဲ့ဒါသူသမီးနဲ့သူနဲ့ရန်ဖြစ်နေတာတောင်မှဦးဇင်းတို့ဒါတခါတော့မှကြုံဘူးတယ်ဟုတ်လားကိုသားသမီးကိုရိုင်းရိုင်းဆိုင်ဆိုင်နေသင်မပေးပါနဲ့ဘာတွေသင်မပေးရအမေဖြစ်တဲ့ပုဂ္ဂိုလ်အဖေဖြစ်တဲ့ပုဂ္ဂိုလ်များသည်သားသမီးများရဲ့စံပြချစ်စရာကောင်းတဲ့မိခင်တွေပဲဖြစ်တဲ့နဲ့ဘာပဲဖြစ်တဲ့လဲစံပြချစ်စရာကောင်းတဲ့မိခင်အမေကြည့်လိုက်ပြန်တော့လည်းပဲဟိုနန်းတွေ့လျာဒီနန်းတွေ့လျာဟိုဟာနဲ့တွဲလိုက်ဒါနဲ့တွဲလိုက်ဟိုသွားဒီသွားဆိုတော့သူမွေးထားတဲ့သားသမီးတွေအလိုလိုနည်းသိက္ခာကြာသလားမကြာဘူးလားဘာမှမလုပ်ရသေးတဲ့သားသမီးရဲ့ဘဝကိုအမေအဖေကနေသူကချိုးနေတာဟုတ်လားအဲ့ဒါကြောင့်မို့အရွယ်လေးရှိသေးတဲ့မိခင်ဖခင်များသည်စီကံရှိဖို့လိုသလားမလိုဘူးလားဘာလို့လဲပြောရင်ကိုမွေးထားတဲ့သားလေးတွေမရှိဘူးလားကိုမွေးထားတဲ့သမီးလေးတွေမရှိဘူးလားအထူးအဖြင့်သမီးလေးတွေကျတော့ပို့ပြီးတော့အရေးကြီးတယ်မိခင်ကိုကြည့်ပြီးတော့သမီးကိုဆုံးဖြတ်တာတွေမရှိဘူးလားအေးဟုတ်လားလူမှာကြတော့ဗါတဲ့ကြက်မှာကြတော့ဗါတဲ့လူမှာကြတော့အဲ့ဒါအကုန်လိုက်တတ်တယ်ဟုတ်လားအေးအဲ့ဒါကြောင့်ဘဝမှာတိဆောက်ကြတဲ့အပိုင်းမှာကိုယ့်ရဲ့မျိုးရိုးအနေထားကြီးကိုသွားပြီးတော့မကောင်းတာကိုအတုမလိုက်တဲ့ဘာကိုအတုမလိုက်တဲ့မကောင်းတာကိုအတုမလိုက်တဲ့ဘာလို့လဲပြောရင်ကိုချစ်ရတဲ့သာသမီလေးတွေရှိသလားမရှိဘူးလားအဲ့ဒါလေးတွေအတွက်အမြဲတမ်းကြည့်ပြီးတော့ဒုသူတော်စင်များနေဖို့ရလိုပါတယ်အဲ့ဒါမျိုးမှမဟုတ်ဖက်နဲ့ကျူးလွန်ရင်မျိုးရုပ်တဲ့ဘဝမှာထက်ခါဘာလို့ရလဲဖြစ်ရတဲ့တဲ့ဘယ်နှမျိုးရဘယ်နှမျိုးရလဲနောက်တစ်ခုကလောကထဲမှာမျက်နှာမသားမယာနေရတဲ့တဲ့ဘာလဲလဲလောကထဲမှာမျက်နှာမသားမယာနေရတဲ့ပြောကြည့်ပါလောကထဲမှာမျက်နှာမသားမယာနေရတဲ့အဲ့ဒါမျိုးဖောက်ပြန်မှုတွေရှိနေတဲ့ပုဂ္ဂိုလ်ဒီမျက်နှာပြောင်တိုက်ပြီးတော့လောကကြီးထဲသွားနေပေမဲ့လူတိုင်းကနှာခေါင်းရှုံသလားမရှုံဘူးလားဒါပဲဥနမ်းမြင်ဒါပဲငါတို့ဘယ်နှမ်းတွေ့ထားတာဒါပဲဖြစ်သလားမဖြစ်ဘူးလားဖြစ်တယ်နော်အဲ့ဒါကြောင့်မို့မျက်နှာမသားမယာရှက်တတ်တဲ့ပုဂ္ဂိုလ်ဆိုရင်ရှက်သလားမရှက်ဘူးလားရှက်တယ်အဲ့ဒါကြောင့်လောကမှာနေမျက်နှာသာသာယာလေးနဲ့မျက်နှာလေးလှပြီမဲ့အကျင့်မလှရင်လည်းမလှဘူးပြည့်တဲ့လှရလားမျက်နှာလေးလည်းပဲလှပါစေအကျင့်လည်းပဲလှပါစေအဲ့ဒါကြောင့်လောကလူကြားထဲမှာဘာဖြစ်တယ်လဲမျက်နှာမသားမယာဖြစ်တတ်တယ်တဲ့ကဲဘယ်နှမျိုးရဘယ်နှမျိုးတဲ့လဲနောက်တစ်မျိုးကကြတော့အရှက်ရတတ်တယ်တဲ့ဘာရတဲ့အရှက်ရတတ်တယ်တဲ့
အဲ့ဒါမျိုးအထင်တကြီးနဲ့ပေါ့လောကမှာတခုခုလှုပ်ချသွားလိုက်ပြီးသွားတဲ့အခါကျမှပြဿနာတွေတက်ပြီဆိုရင်ရှက်စရာကောင်းသလားမကောင်းဘူးလားရှက်စရာကောင်းပါတယ်အဲ့ဒါကြောင့်မို့ကိုယ့်ရဲ့ဘဝကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့အသက်အားလုံးကိုတန်ဖိုးထားတဲ့မိခင်ဖခင်များဖြစ်ဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်အိမ်တော်စည်းကမ်းရှိတဲ့မိခင်ဖခင်များဖြစ်တဲ့နဲ့အဲ့ဒါမှဘဝตายရပါလိမ့်မယ်ကဲအကျိုးတရားဘယ်နှပါးရဘယ်နှပါးတယ်လဲ9ပါးရပါကဲနောက်တစ်ပါးထည့်လိုက်နောက်တစ်ပါးကဘာလဲပြောရင်ခြေလက်အင်္ဂါတွေမတန်မစွမ်းဖြစ်တတ်တယ်တဲ့ဘာလဲလဲခြေလက်အင်္ဂါတွေမတန်မစွမ်းဖြစ်တတ်တယ်တဲ့တချို့သွားပြီးတော့ကြည့်လိုက်မွေးကလေးကအဲ့ဒါမျိုးလိန်လာတာကောက်လာတာမပါတာပြုတ်နေတာပြက်နေတာဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေနဲ့အဲ့ဒါကြုံရတတ်တယ်တဲ့ဘာတွေလွန်ကျူးထားရင်လဲကာမေတုမိစ္ဆာစာရကိုလွန်ကျူးရင်အဲ့ဒါမျိုးဖြစ်တတ်တယ်ကဲဘယ်နှမျိုးရကဲပြောကြည့်ပါဘာတွေလဲလဲရန်သူများတတ်တယ်လက်တိတ်တတ်တယ်သာဝရဆင်းရဲတတ်တယ်ရက်ခါထက်ခါရတတ်တယ်ဗန္ဓုဖြစ်တတ်တယ်ယုံညံ့တဲ့အမျိုးမှသွားပြီးတော့ဖြစ်တတ်တယ်လောကထဲမှာမျက်နှာမသာမယာဖြစ်တတ်တယ်အရှက်ရတတ်တယ်တဲ့ဘယ်နှမျိုးခြေလက်အင်္ဂါမတမစွမ်းဖြစ်တတ်တယ်တဲ့ဘယ်နှမျိုးရအေးနောက်တစ်ခုကစိုးရိမ်စိတ်များရတယ်တဲ့ဘာစိတ်များရစိုးရိမ်စိတ်များရတယ်ဆိုတာကမဟုတ်တာလှုပ်ထားတဲ့ပုဂ္ဂိုလ်ဒီဘယ်သွားမစိုးရိမ်ရဘူးလားစိုးရိမ်ရတယ်ငါဒီလိုကြီးဖြစ်နေတာလူတွေမြန်မြင်သွားမလားလူတွေမြန်တွေ့သွားမလားငါအတိတွေမြန်တွေ့သွားမလားဒါမျိုးမစိုးရင်ရဘူးလားစိုးရင်ရတယ်မှန်နေတဲ့ပုဂ္ဂိုလ်တယောက်ကနေ့လေကြောင်တောင်ကြီးသွားလေပုံးစရာကွယ်စရာလိုရလားညသွားလည်းပဲပုံးစရာကွယ်စရာလိုရလားရှင်းရှင်းလင်းလင်းပဲဟုတ်လားနော်ဦးဇင်းတို့ကျောင်းနေမှာတော့ရှိတယ်လူလာပြီရဲ့လို့ဆိုရင်ဘုန်းကြီးရံများမှာအပြစ်တင်တဲ့သိက္ခာပုရှိအဲ့ဒါဘာလဲပြောရင်ဘုရားကကိုယ်နဲ့မသိတဲ့အစိမ့်ပုဂ္ဂိုလ်လာရင်တကားပိတ်မထားရဘာမထားရတကားပိတ်မထားရမသိတဲ့ပုဂ္ဂိုလ်တယောက်လာနေတာကိုတကားပိတ်ထားရင်နဗီကဘာဖြစ်မလဲတန်တရားတွေရှိသလားမရှိဘူးလားရှိတယ်အထဲထဲမဲ့လူရှိတယ်တကားကပိတ်ထားတယ်ဆိုလို့ချင်းတန်တရားတွေရှိသလားမရှိဘူးလားသူကသူတော်ကောင်းလို့ဘလောက်ပြောစိတ်ပရိကြီးလေပင်မှာဘလောက်ပဲစွတ်ထားဘလောက်ပဲတတ်ပါတယ်ပြောဟုတ်လားမယူလို့ကဘာလုပ်ထားရတာလဲတကားပိတ်ထားတယ်ဦးဇင်းတို့ဧည့်သည်လားဘရောမှပိတ်ထားတယ်မရှိဘူးနဗီကထင်မှာကိုကြောက်နော်ငါဒီလိုပိတ်ထားလိုက်ရင်ဒီလိုထင်မှာပဲဆိုအမြဲတမ်းဧည့်သည်လာတာနဲ့တကားကိုမဖွင့်သေးတောင်ဖွင့်ပေးရဘာလို့လဲပြောရင်ယူသားတာကိုပြရဘာကိုပြရယူသားတာကိုပြရတာမယူသားတဲ့ပုဂ္ဂိုလ်ဒီကြောင်ကြိုက်တယ်အမှောင်ကြိုက်တယ်စိတ်ွယ်ရကြိုက်တယ်ဘာကြိုက်လဲကြောင်ကြိုက်တယ်အမှောင်ကြိုက်တယ်စိတ်ွယ်ရကြိုက်တယ်ကြိုက်သလားမကြိုက်ဘူးလားဘယ်လိုလုံးမှလူမမြင်ပါလဲဆိုတာကိုအမြဲတမ်းစဉ်းစားသလားမစဉ်းစားဘူးလားစဉ်းစားတယ်ဒါမှသူကအထဲထဲမှာလှုပ်ချင်တာလှုပ်လို့ရမှာဟုတ်သလားမဟုတ်လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များလောကမှာနေတဲ့အခါမဟုတ်တာလှုပ်ထားတဲ့ပုဂ္ဂိုလ်သည်ဘာစိတ်များတဲ့စိုးရိမ်စိတ်များတတ်တယ်တဲ့ဘာစိတ်တွေများတဲ့ကဲဘယ်နှမျိုးရနောက်တစ်ခုကကြတော့တကယ်ချစ်တဲ့သူရှားတယ်တဲ့ဘာလဲလဲဘဝတဏ္ဍာဒီဘဝရောက်လည်းပဲတကယ်ချစ်သူနဲ့မတွေ့ဘူးဘာတွေနဲ့ပဲတွေ့တယ်လဲပြောရင်ဖြံကြမဲ့လူနဲ့ပဲတွေ့ဘာနဲ့ပဲတွေ့ဖြံကြမဲ့လူနဲ့ပဲတွေ့တယ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့အိမ်နောင်ရဲ့အနေအထားကိုကိုယ်တိုင်အကဲခတ်လို့ရှိရင်ရသလားမရဘူးလားအိမ်နောင်ရေးအိမ်နောင်ကြထားတယ်ပထမတခါအစင်မပြေဖြစ်ထားတယ်ဆိုရင်ကိုယ့်ဘဝကိုနားလေသိနေဟုတ်လားတကယ်မချစ်လို့တကယ်ခွာသွားတာဗောဘာလဲလေတကယ်မချစ်လို့တကယ်ခွာသွားတာအဲ့ဒါဒီအရင်ဘဝကဘာတွေလုပ်ခဲ့လို့လဲကာမေတုမိစ္ဆာစာရတွေလွန်ကျူးလို့တွေ့လာရင်လည်းပဲတွေ့တဲ့ပုဂ္ဂိုလ်ကလူပဲစိတ်ဝင်စားတယ်ဘာပဲစိတ်ဝင်စား
လူပဲစိတ်ဝင်စားတယ်ခန္ဓာကိုယ်ကိုပဲစိတ်ဝင်စားတယ်အချစ်တို့သစ္စာတို့မေတ္တာတို့စိတ်ဝင်စားတာရှိလားအဲ့ဒါမျိုးတွေနဲ့ကြည့်တဲ့ထက်ခါကြုံရတဲ့တဲ့အဲ့ဒါကြောင့်မို့ကာမေတုမိစ္ဆာစာရလွန်ကျူးသူသည်တကယ်ချစ်သူရှားတဲ့တဲ့ဘာရှားတဲ့ခဲဘယ်နှမျိုးရသွားလဲဘယ်နှမျိုးလဲကောင်းတာပါရဲ့လားအဲ့ဒါကြောင့်ဒုသူတော်စင်များဘဝဆိုတာယာယီလေးရထားတာပါခဏလေးရထားတဲ့ဒီဘဝထဲမှာအကောင်းဆုံးလေးနေဖို့လိုသလားမလိုလားကိုယ်အသက်လည်းကိုပြန်ကြည့်လိုက်တော်တော်များများကိုယ်အသက်ဒီချက်ဝက်လောက်သာကြည့်လိုက်30ရွယ်ဆိုရင်60ဘက်ကိုလှမ်းပြီးတော့ကြည့်နောက်ထပ်ဘလောက်ပဲနေရတော့30ပဲ30ပြည့်သွားလို့40နဲ့နီးတဲ့ပုဂ္ဂိုလ်ဒီဟိုဘက်ကိုလှမ်းပြီးတော့ကြည့်လိုက်ဘဝတည်သေဖို့နဲ့နေဖို့ဘာပဲများအဲ့ဒါကိုကအသေးရိတ်ခါနေနဲ့ကုသိုလ်တရားတွေမစုပဲနဲ့ကာမဂုဏ်တွေလိုက်ပြီးတော့စုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတည်ဒီဘဝပြီးနောက်ဘဝနောက်ဘဝပြီးနောက်ဘဝပူပြီးနှိမ့်ကြတဲ့ဘဝကိုမရောက်နိုင်ဘူးလားအဲ့ဒါကြောင့်မို့ဒုသူတော်စင်များလောကထဲမှာနေရင်စင်ကျင်နဲ့ဖြစ်ဖို့လိုသလားမလိုလားအေးအဲ့ဒါကြောင့်မို့ဘဝမှာဘာကိုစောင့်ထိန်ရကာမေတုမိစ္ဆာစာရကိုစောင့်ထိန်မှာအဲ့ဒါမျိုးပုဂ္ဂိုလ်ရှိနေရင်ဘယ်နေရာမှာမှမလုံခြုံရဲ့လားမလုံခြုံဘူးအဲ့ဒါကြောင့်ကိုယ်တိုင်လည်းပဲအဲ့ဒီစိတ်တွေပြင်းထန်တဲ့ပုဂ္ဂိုလ်မဖြစ်ပါစေနဲ့သူတစ်ပါးကိုလည်းပဲပြင်းထန်အောင်မဆွဲတော့မှနဲ့ရိုးလေးပဲကောင်းသလားမကောင်းဘူးလားအေးအဲ့ဒါကြောင့်မို့လောကမှာနေနေတဲ့အခိုက်အတန့်မှာနောက်တစ်ခုရှိတာကဘာလဲလို့ပြောရင်ယာယီနေနေတဲ့ဒီဘဝလေးမှာရန်သူမရှာပါနဲ့တဲ့ဘာမရှာရတို့ကခဏလေးနေရတဲ့ဘဝဆိုတော့ရန်သူမရှာနဲ့ဘာမရှာနဲ့ခုတို့သူတော်စင်တို့ရဲ့အိမ်နာမှာအိမ်နီးနာချင်းနေရတာတွေမရှိဘူးလားချို့လည်းပဲခင်လိုက်တာလွန်နေတာပဲတချို့ကကြတော့လည်းပဲတယောက်နဲ့တယောက်စောင်းလိုက်မြောင်းလိုက်ကြည့်မရတာတွေရှိသလားမရှိဘူးလားအေးဘယ်လိုနေမလဲပြောရင်ရန်သူမဟုတ်ဘဲနဲ့မိတ်ဆွေအဖြစ်နဲ့နေရတာပိုပြီးကောင်းသလားမကောင်းဘူးလားမိတ်ဆွေအဖြစ်နဲ့ကိုကနေရတာပိုပြီးတော့ကောင်းတယ်ရေရှည်ကြီးပေါင်းလာကြတဲ့ပုဂ္ဂိုလ်များမိတ်ဆွေအဖြစ်ကနေရန်သူအဖြစ်ပြောင်းရတာကလွယ်သလားမလွယ်ဘူးလားလွယ်တယ်ရန်သူတယောက်ကိုမိတ်ဆွေဖြစ်ဖို့ရာကခက်သလားမခက်ဘူးလားခက်တယ်အဲ့ဒါကြောင့်မိတ်ဆွေကောင်းဆုံးရှုံးမှုမရနေအောင်ယာယီဘဝမှာရန်သူမရှာပါနဲ့တဲ့ဘာမရှာရဘူးလဲရန်သူဆိုတာကစီးပွားရေးလုပ်လဲစီးပွားရေးထဲမှာအပြိုင်ဆိုတဲ့ရန်သူတွေမရှိဘူးလားဘဝနေလည်းပဲအဲ့ဒီဘဝမှာပြိုင်ဆိုင်နေတဲ့အပြိုင်တွေမရှိဘူးလားအဲ့ဒီအပြိုင်တွေကိုသူတော်ဘာဘလောက်ပြိုင်နေမပြိုင်မဲနဲ့ကိုယ့်ဘဝကိုယက်တည်လို့မရဘူးလားရပါတယ်ဟုတ်လားအဲ့ဒါကြောင့်ယာယီဘဝမှာဘာမရှာရဘူးလဲရန်သူမရှာရဘူးရန်သူဆိုတာကလည်းဒီတိုင်းပေါ်လာတာတော့မဟုတ်ဘူးတဲ့ရန်မီးများဖြစ်ပေါ်ရခြင်းရဲ့အကြောင်း5မျိုးရှိတယ်တဲ့ဘာ5မျိုးရန်မီးတွေပွားလာရခြင်းရဲ့အကြောင်းတယောက်နဲ့တယောက်မတည့်ရခြင်းရဲ့အကြောင်းဘယ်နှမျိုးတယ်လဲ5မျိုးရှိတယ်တဲ့အဲ့ဒါဘာကြောင့်တယောက်နဲ့တယောက်မတည့်ပဲရန်မီးတွေပွားလာတယ်လေပြောရင်ချစ်လို့တဲ့ချစ်ချင်းကြောင့်ဘာကြောင့်လဲချစ်ချင်းကြောင့်ရန်မီးပွားတတ်တယ်တဲ့ဘာလို့ချင်းကြောင့်လောကမှာအချစ်သိပ်ပြီးတော့ပြင်းထန်လွန်းရင်လူတယောက်ကိုမျက်နှိုးလွန်းရင်တန်မိုးထားလွန်းရင်တဖြည်းဖြည်းနဲ့ရန်သူအဖြစ်ကိုရောက်သလားမရောက်ဘူးလားရောက်တယ်ကြောင့်မို့တို့သူတော်စင်များလောကမှာကျင်လည်နေတဲ့အခိုက်အတန့်လူတယောက်ကိုသိပြီးတော့ချစ်မိတဲ့ပုဂ္ဂိုလ်တော့မဖြစ်သင့်ဘူးဘာမဖြစ်သင့်ဘူးလဲသိပြီးတော့ချစ်မိတဲ့ပုဂ္ဂိုလ်မဖြစ်သင့်ဘူးအဲ့ဒါမျိုးဖြစ်ရင်အဲ့ဒီပုဂ္ဂိုလ်ကိုတို့မယ်ထိမယ်ဆိုရင်ခံနိုင်ရဲ့လားမခံနိုင်ဘူးဘာအားကြီးလို့လဲချစ်လွန်အားကြီးတယ်ချစ်လွန်အားကြီးရင်လည်းပဲယံမီပွားသလားမပွားဘူးလားအေးအဲ့ဒါသူနဲ့ဆက်ဆက်တဲ့ပုဂ္ဂိုလ်ကိုလည်းမတည့်တော့သူ့ကိုလည်းပဲမတည့်တော့အဲ့ဒါမျိုးဖြစ်သလားမဖြစ်ဘူးလားအဲ့ဒါကြောင့်ယံမီပွားရခြင်းရဲ့အကြောင်းထဲမှာတစ်ချစ်ချင်းကြောင့်တဲ့ဘာလို့ချင်းကြောင့်နောက်နံပါတ်2ကကြတော့ဘာကြောင့်လဲလို့ပြောရင်မနာလိုတဲ့စိတ်ကြောင့်တဲ့ဘာစိတ်ကြောင့်ပြောကြည့်ပါဦးဘာတယ်လဲမနာလိုတဲ့စိတ်ကြောင့်
သူတော်ဘာတွေသွားနေကြလာနေကြအဲ့ဒါကိုကြည့်ပြီးတော့ဒီဘက်ကမနာလိုစိတ်တွေဖြစ်ရင်ဘာစိတ်တွေဖြစ်ရင်လဲမနာလိုစိတ်တွေဖြစ်ရင်ဟုတ်လားဒီဘက်ကမနေနိုင်မထိုင်နိုင်ဖြစ်ပြီးတော့သူတို့နဲ့ရန်သူဖြစ်ရတာရှိသလားမရှိဘူးလားရှိတယ်အဲ့ဒါကြောင့်တို့သူတော်စင်များလောကမှာမနာလိုစိတ်ကင်းအောင်နေဘယ်လိုနေရမလဲမနာလိုစိတ်အားကြီးလို့ရှိရင်ရန်သူတွေပေါ်သလားမပေါ်ဘူးလားပေါ်လာတတ်တယ်ရန်မီးတွေပွားလာတတ်တယ်အဲ့ဒါကြောင့်ရန်မီးပွားရခြင်းရဲ့အကြောင်းဘယ်နှမျိုးရနံပါတ်1ကဘာလဲချစ်ခြင်းကြောင့်နံပါတ်2ကမနာလိုခြင်းကြောင့်နောက်နံပါတ်3ကဝန်တူတဲ့စိတ်ကြောင့်ဘာစိတ်ကြောင့်ဝန်တူတဲ့စိတ်ကြောင့်ဆိုတာကိုယ်ပိုင်နေတဲ့အရာကိုနောက်ထပ်တစ်ယောက်ပိုင်မှကြောက်တာဘာကြောက်တာလဲကိုယ်ပိုင်နေတဲ့အရာကိုနောက်ထပ်တစ်ယောက်ပိုင်မှကြောက်တာဥပမာဖြင့်တို့သူတော်စင်များပစ္စည်းဝတ္ထုတကူကိုရထားလိုက်တယ်နောက်တစ်ယောက်ကအဲ့ဒါမျိုးရအောင်ကြိုးစားလာရင်သူနဲ့ထိတ်တိုက်တွေ့သလားမတွေ့ဘူးလားတွေ့ရင်ရန်သူအဖြစ်ရောက်သလားမရောက်ဘူးလားရောက်တယ်အဲ့ဒါကြောင့်မနာလိုတဲ့စိတ်ကိုလည်းပဲဝန်တူတဲ့စိတ်ကိုလည်းပဲတို့ကတက်နိုင်တယ်များလျှော့ချဖို့လိုသလားမလိုဘူးလားလိုတယ်ကဲဘယ်နှမျိုးရကဲဘာတွေလဲပြောရင်ချစ်ခြင်းကြောင့်မနာလိုခြင်းကြောင့်ဝန်တူခြင်းကြောင့်ဝန်တူတဲ့စိတ်ကြောင့်ရံမီးတွေပွားသလားမပွားဘူးလားပွားတယ်နောက်တစ်ခုကကျတော့မာနကြောင့်တဲ့ဘာကြောင့်လဲမာနကြောင့်လည်းပဲရံမီးတွေပွားတတ်တယ်တဲ့ပြောကြည့်ပါမာနကြောင့်ရံမီးတွေပွားတတ်တယ်တယောက်ယောက်ကတမျိုးတမီလှုပ်လိုက်ရင်ဒါဟာငတ်မှန်ကိုထိတာပဲဆိုပြီးတော့အကောက်လွဲသွားပြီးတော့မာနကတလွဲမှာသွားပြီးတော့သပင်ကောင်းတယ်ဒါမျိုးတော့ဒုက္ခယူပေါ့ဒါမျိုးတော့ဒုက္ခယူပေါ့မင်းတို့တိုက်တိုက်နေရင်ငါတို့ကဒီလိုနေပြမယ်ဆိုပြီးတော့တလွဲပဲလိုက်သွားတာမရှိဘူးလားအဲ့ဒါမျိုးလိုက်သွားပြီးတော့ဘဝကိုရေစုံမျောသွားတာရှိသလားမရှိဘူးလားအဲ့ဒါဒီမထားအပ်တဲ့မန်ကိုသွားပြီးတော့ထားတော့ဘဝပါမျောသလားမမျောဘူးလားမျောရတဲ့အဲ့ဒါကြောင့်မာနကြောင့်မို့လည်းပဲဘာပွားတယ်လဲယံမီးပွားတတ်တယ်တဲ့ဘယ်နှမျိုးရနောက်တစ်မျိုးကကြတော့အတိမာနပါတယ်လေအတိမာနအလွန်မာနကြီးခြင်းကြောင့်သူကြတော့ဘာပါလာအလွန်ပါလာအလွန်မာနကြီးရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီယံမီးတွေများသလားမများဘူးလားများတယ်နေရာတကာမှာထောင်နဲ့နော်စီးပွားရေးသွားပြီးတော့ကြည့်လဲစီးပွားရေးလေးကတက်လာတော့ထောင်နဲ့ငကူကပြောနေဆိုနေတဲ့ပုဂ္ဂိုလ်များနဲ့တောင်မပြောခြင်းသလိုမဆိုခြင်းသလိုသူတို့နဲ့ပြောရရင်ကအချိန်လေးကုန်သလိုဒီဘက်ကိုဒီလိုလေးလှုပ်လိုက်ရင်ငါဘဝရဲ့တက်လန်းနေနောက်နေပါတယ်ဆိုတဲ့သဘောမျိုးနဲ့ဖြစ်ပြီးအလွန်မာနတွေထောင်နေရင်လည်းပဲဘာတွေပွားတယ်လဲယံမီးတွေပွားတတ်တယ်တဲ့ဘယ်နှမျိုးရကဲယံမီးပွားရခြင်းရဲ့အကြောင်းယံမီးများဖြစ်ပေါ်ရခြင်းရဲ့အကြောင်းတယောက်နဲ့တယောက်ယံသူဖြစ်သွားရခြင်းရဲ့အကြောင်းဘယ်နှမျိုးရလဲ5မျိုးရတယ်ကဲပြောကြည့်ပါချစ်ခြင်းကြောင့်မနာလိုခြင်းကြောင့်ဝန်တူတဲ့စိတ်ကြောင့်မာနကြောင့်အလွန်မာနကြီးခြင်းကြောင့်ဘယ်နှမျိုးအဲ့ဒီ5မျိုးတို့သူတော်စင်များလောကမှာတက်နိုင်သမျှရှော့ချဖို့လိုသလားမလိုလားလိုအပ်ပါတယ်အဲ့လိုယံမီးတွေပွားပြီဆိုရင်တော့တယောက်နဲ့တယောက်ကမဟုတ်တာတွေပဲလုပ်တော့တာဟုတ်လားငကူကဘလောက်ပဲချစ်ခဲ့ဘလောက်ပဲအသင်ပြေခဲ့မင်းငါတောင်ဒီလိုလုပ်ရင်ငါကဒီလိုလုပ်မယ်ဆိုပြီးတော့တယောက်နဲ့တယောက်မကောင်းတာတွေကြံသလားမကြံဘူးလားတဖြည်းဖြည်းနဲ့မကောင်းတာတွေကြံတော့ရန်သူစိတ်ထားတွေနှလုံးသားမှာရောက်သလားမရောက်ဘူးလားငကူကတော့ညက်နိုးတယ်တန်မိုးထားတယ်သိပြီးတော့လေးစားထားတယ်သွားပြီးတော့ကြည့်လိုက်တော့တဖြည်းဖြည်းနဲ့ယော့ပြီးတော့သွားတော့ရန်သူစိတ်ထားလိုက်ပြီဆိုရင်တယောက်နဲ့တယောက်စိတ်ဓာတ်တွေမှန်သေးလားမမှန်တော့ဘဲနဲ့အဲ့ဒါရန်သူစိတ်ထားဘယ်နှမျိုးဖြစ်သွားတယ်လဲ9မျိုးလာတဲ့ဘာစိတ်တွေလဲပြောရင်ဒီလိုလှနေတဲ့အစင်းလေးပြက်သွားပါစေတဲ့ဗါတယ်လေလှနေတဲ့အစင်းလေးပြက်သွားပါစေ
လှနေတဲ့သူ့ရုပ်ရည်လေးပြက်သွားရင်ကောင်းမှာပဲဟောပုံစံတွေကပြောင်းသလားမပြောင်းဘူးလားပြောင်းသွားတယ်ငကူကအဲ့စိတ်တွေရှိရလားမရှိဘူးအဲ့ဒါအလှကြောင့်ဒုက္ခတွေပြီးရင်အဲ့ဒီလှနေတဲ့မျက်နှာလေးပြက်သွားပါစေဒဏ်ရာတွေရသွားပါစေအနာတရဖြစ်ပြီးတော့သူ့ရဲ့မျက်နှာကြည့်မကောင်းအောင်ဖြစ်ပါစေဆိုပြီးတော့ရုပ်မာတဲ့စိတ်တွေဝင်သလားမဝင်ဘူးလားအဲ့ဒါကြောင့်နံပါတ်1ယန္တုစိတ်ထားသည်ဘာတဲ့လဲအလှပြက်ပါစေတဲ့ဘလို့ထားသွားလဲအလှပြက်ပါစေတဲ့နောက်နံပါတ်2စိတ်ထားကြတော့ဘာဖြစ်သွားဆိုဒုက္ခကြီးကြီးရောက်ပါစေတဲ့ဘာရောက်ပါစေမေတ္တာပို့တာတွေကကြောင်းမြန်နေဖြစ်သလားမဖြစ်ဘူးလားငကူကတော့ကျမ်းမာပါစေချမ်းသာပါစေမောင်မင်းကြီးသာမေမင်းကြီးမကြီးပွားပါစေလို့ငကူတို့ကတော့မေတ္တာတွေနဲ့လာသလားမလာဘူးလားလာလိုက်တဲ့ပုဂ္ဂိုလ်ဒီယန္တုအဖြစ်လေပြောင်းရောနံပါတ်1ကလှနေတဲ့အစဉ်ပြက်ပါစေနံပါတ်2ကဒုက္ခကြီးကြီးရောက်ပါစေမင်းဒုက္ခတွေ့အောင်ရောက်ပြီစေစမ်းရောက်ပြီစေစမ်းဒီဟာမျိုးပုဂ္ဂိုလ်ဒုက္ခနဲ့တွေ့မှပြန်လဲလာမှာလှုပ်စမ်းဆိုပြီးတော့ဒုက္ခကိုဒီဘက်ကဆုတောင်းမပေးတော့ဘာတွေပဲဆုတောင်းပြီဒုက္ခတွေမတွေ့အောင်ဆုတောင်းသလားမတောင်းဘူးလားအဲ့ဒါဒုက္ခတွေသူတွေ့လို့မြန်ပြန်လာပြီးကြည့်လိုက်လို့ရှိရင်ဒုက္ခတွေနဲ့ဆုံနေရပြီဆိုရင်တစ်ဖက်ကပျော်သလားမပျော်ဘူးလားမှတ်စမ်းဗျာနဲ့ဒီဘက်ကပျော်သလားမပျော်ဘူးလားအကုသိုလ်တွေရသလားမရဘူးလားကိုယ်မှလည်းအကုသိုလ်တွေနဲ့သူ့မှလည်းအကုသိုလ်တွေနဲ့အကုန်ဖြစ်ရတယ်ယန္တုဖြစ်ပြီဆိုရင်တော့တို့သူတော်စင်များစိတ်ကောင်းနေနဲ့ဝေသလားမဝေဘူးလားသူကလည်းပဲကိုယ့်ဘောမကောင်းတော့ကိုယ်ကလည်းပဲသူ့ဘောကိုမကောင်းနိုင်တော့ကောင်းနိုင်ရဲ့လားအေးအဲ့ဒါကြောင့်ကိုဒီမှာသွားပြီးတော့ကြီးလိုက်ယန္တုစိတ်ထားဘယ်နှမျိုးရနံပါတ်1ကဘာလဲလှနေတဲ့အစဉ်ပြက်ပါစေနှစ်ကဒုက္ခကြီးကြီးရောက်ပါစေတဲ့နောက်တစ်ခုကမကြီးပွားမတိုးတက်ပါစေနဲ့တဲ့ဘာလဲမကြီးပွားမတိုးတက်ပါစေနဲ့ပြောကြည့်ပါဦးဘာလဲမကြီးပွားမတိုးတက်ပါစေနဲ့တဲ့ကြီးပွားလေလူကပုံပြောင်းလေကြီးပွားလေပုံပြောင်းလေဖြစ်လာလို့ရှင်ရင်တစ်ဖက်ကလည်းယန္တုစိတ်ထားနေတာဘုလို့ရှင်ရင်အဲ့ဒီပုဂ္ဂိုလ်ဒီသူ့ကိုကြီးပွားမှုဆန္ဒတွေရှိသေးလားကြီးပွားစေခြင်းနဲ့ဆန္ဒတွေရှိသေးလားမရှိတော့ဘူးဘလို့တွေဖြစ်ကုန်လဲမကြီးပွားမတိုးတက်ပါစေနဲ့မကြီးပွားမတိုးတက်ပါစေနဲ့အဲ့ဒါမျိုးဖြစ်သလားမဖြစ်ဘူးကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲဘယ်နှမျိုးရအေးနောက်တစ်မျိုးကကြတော့ဘာလဲပြောရင်ရှိနေတဲ့စည်းစိမ်ဥစ္စာတွေပျက်စီးပါစေတဲ့ဘာလဲရှိနေတဲ့ပစ္စည်းဥစ္စာတွေရှိနေတဲ့စည်းစိမ်ဥစ္စာတွေပျက်စီးပါစေတဲ့မင်းရှိတဲ့ပစ္စည်းတဖြည်းဖြည်းနဲ့လျော့သွားပါစေတဖြည်းဖြည်းနဲ့ပြက်ပြားပါစေတမျိုးမျိုးနဲ့ဆုံးရှုံးပါစေအဲ့ဒါမျိုးစိတ်ဓာတ်တွေဝင်သလားမဝင်ဘူးလားအဲ့ဒါဒီဘာဖြစ်သွားလို့လဲယန္တုဖြစ်သွားကြလို့ဘာဖြစ်လို့လဲယန္တုဖြစ်သွားတာနဲ့တပြိုင်နက်စိတ်ဓာတ်တွေကပြောင်းသလားမပြောင်းဘူးလားပြောင်းတယ်ရှိပြီးသားပစ္စည်းဆုံးရှုံးပါစေပျက်စီးပါစေနဲ့အဲ့ဒါမျိုးဖြစ်သွားတဲ့ကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲနောက်တစ်ခုကအချမ်းရံမရှိတကောင်ကျွတ်ဖြစ်ပါသည်တဲ့ဘာလဲချမ်းရံမရှိတကောင်ကျွတ်ဖြစ်ပါသည်ကိုယ်တိုင်ကတကောင်မကျွတ်ဖဲနဲ့တချို့တကောင်ကျွတ်နေတာရှိသလားမရှိဘူးလားတကောင်မကျွတ်ရင်မကျွတ်ဖဲနဲ့နေပါနေရင်ထိုင်ရင်လည်းတကောင်ကျွတ်သွားတာရှိသလားမရှိရှိနေတဲ့အတိုင်းဝိုင်းကိုယ့်ရဲ့အတိုင်းဝိုင်းလေးအကုန်ဖြည့်ဆည်းပြီးတော့တကောင်ကျွတ်ဘဝကိုလမ်းမလျှောက်ပါနဲ့ဘာမလျှောက်ပါတကောင်ကျက်ဘဝကိုသွားပြီးတော့ကြည့်ရင်လူတိုင်းကထင်သေးသလားမသိဘူးလားလူတွေကထင်သေးတဲ့မျက်လုံးနဲ့ကြည့်လိမ့်မယ်အထင်သေးတဲ့အသွင်တန်တန်နဲ့ဆက်ဆံတာကိုတွေ့ရလိမ့်မယ်ဟုတ်လားအဲ့ဒါကြောင့်မို့လောကမှာနေရင်တို့သူတော်စင်များမိန်းကလေးဖြစ်တဲ့ပုဂ္ဂိုလ်သည်တယောက်တည်းနေတာဒီတင့်တယ်ရဲ့လား
မတင့်တယ်ဘူးဘာလို့လဲပြောရင်ဘဝသိလွတ်လပ်သွားတဲ့အခါကျတော့ကိုယ်တိုင်စိတ်ဓာတ်ကကောင်းရင်ကောင်းမှစိတ်ဓာတ်သာမကောင်းရင်အားလုံးပြည့်စည်စရာအကြောင်းရှိသလားမရှိဘူးလားအိမ်နီးနားချင်းဆိုတာကလည်းကြည်နေုံပဲရဝင်ပြောလို့ရလားအေးဆွေမတော်မျိုးမဆက်နေတဲ့နန်းမှာနေရာကဘယ်သူမှမသိတဲ့နေရာလည်းပဲဖြစ်နေတယ်ဆိုရင်တိတ်ဆိတ်မှုကလည်းရှိနေတယ်ဆိုရင်လွန်ကျူးမှုတွေအများကြီးမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒါကြောင့်မို့တကောင်မကြွက်ဖဲနဲ့ဘာမလုပ်ရဘူးလေတကောင်ကြွက်မဖြစ်ပါစေနဲ့အဲ့ဒါကြောင့်ဒါပေမဲ့ယန္တုဖြစ်တဲ့ပုဂ္ဂိုလ်တွေကတော့အဲ့ဒါကိုအခွင့်အရေးလို့သဘောထားသလားမထားဘူးလားယန္တုများကကြားတော်ဝါကအမြဲတမ်းချောင်းနေတတ်တယ်ဒီအိမ်မှာဒီလိုရှိဒီကောင်ဟာဒီလိုနေတယ်ဒီမိန်းကလေးကဘလို့ကျင်လဲကျက်စားတယ်ဆိုတာကြက်ကြနာအကဲခတ်သလားမခတ်ဘူးလားဘလောက်ဝေးဝေးနီးအောင်ပေါင်းတယ်ဘလောက်ပဲဟိုးအဝေးကြီးမှာနေနီးအောင်လုပ်သလားမလုပ်ဘူးလားနီးအောင်လုပ်ရင်နဲ့အခွင့်အရေးတွေကိုယူသလားမယူဘူးလားယူတယ်အဲ့ဒါကြောင့်တကောင်ကျွတ်နဲ့လောကထဲမှာမနေပါနဲ့ဟုတ်လားဒီမှာသွားပြီးတော့ကြည့်ရင်ယဉ်သူဖြစ်သွားရင်တစ်ဖက်ကပုဂ္ဂိုလ်ကဘလို့စိတ်ထားပါတကောင်ကျွတ်ဖြစ်ပါစေတဲ့ဘာဖြစ်ပါစေတယ်လဲအေးတကောင်ကျွတ်ဖြစ်ပါစေဆိုအဲ့ဒါမျိုးဖြစ်သွားတဲ့ဘယ်နှမျိုးရာကဲပြောကြည့်ပါဦးဘာတွေလဲလဲတကောင်ကျွဲဖြစ်ပါစေနောက်တစ်ခုကအချမ်းရံမဲ့ဖြစ်ပါစေတဲ့ဗာမဲ့ဖြစ်ပါစေအချမ်းရံမဲ့ဖြစ်ပါစေတဲ့ဘဝကျင်လေတဲ့အပိုင်းမှာအချမ်းရံမဲ့နော်အချမ်းရံမဲ့နဲ့ကျင်လေရတဲ့ပုဂ္ဂိုလ်ဖြစ်ပါစေတို့ကချမ်းရံငယ်တန်းနဲ့မချမ်းရံနေပေါ့မင်းဘဝအချမ်းရံမဲ့ဖြစ်ပါစေဆိုယံသူစိတ်ထားသွားရင်စိတ်တွေကပြောင်းသလားမပြောင်းဘူးလားသူကြီးဘဝတိုးတက်ချမ်းသာတာနဲ့ပျက်စီးဆုပ်ယုတ်တာဘယ်ဟာကိုပူသဘောကျပျက်စီးဆုပ်ယုတ်တာကိုပူသဘောကျသွားတယ်ဘာဖြစ်သွားရင်လဲယံသူအဖြစ်ပြောင်းသွားရင်ဘာဖြစ်ပြောင်းရင်လဲယံသူအဖြစ်ပြောင်းရင်စိတ်ဓာတ်တွေကလည်းပဲအကုန်ပြောင်းသလားမပြောင်းဘူးလားအေးအဲ့ဒါချမ်းရံမဲ့ဖြစ်ပါစေတဲ့နောက်ဆုံးအနေနဲ့ဆုတောင်းလိုက်တာကတော့သေတောင်အပေကြပါစေတဲ့ဗါတယ်လေသေတောင်အပေကြပါစေတဲ့နော်ပြစ္ဆုတ်ပံနဲ့မဟုတ်ဘူးဟိုသေသည်အထိမုံသလားမမုံလားအဲ့လောက်ထိမုံသွားတယ်အဲ့လောက်ထိယွန်သွားတယ်အဲ့လောက်ထိကြောက်သွားတယ်ဟုတ်လားနော်သေတောင်ပဲကြပါစေတဲ့လေအပေကြပါစေတဲ့စိတ်ထားတွေကမှန်သေးလားအဲ့ဒါကြောင့်မို့တို့သူတော်စင်များယံမီမပွားပါနဲ့ဗာမီမပွားရယံမီပွားသွားဖြင့်သူလည်းပဲမကောင်းဘူးကိုယ်လည်းပဲမကောင်းကောင်းရဲ့လားကဲအဲ့ဒါကြောင့်မို့ယံသူစိတ်ထားစုပေါင်းလိုက်ရင်ဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲစည်းစိမ်ဥစ္စာများရောပါပျက်စီးပါစေအချမ်းရံမဲ့ဖြစ်ပါစေသိရင်အပင်ငရဲကြပါစေတဲ့သူတောင်းတွေကမိုက်သလားမမိုက်ဘူးလားမိုက်တယ်အဲ့ဒါကြောင့်ယံသူဖြစ်သွားရင်နှုတ်တွေကအဲ့ဒီတိုင်ဖြစ်သွားတဲ့အဲ့ဒါကြောင့်တို့သူတော်စင်များကိုပေါင်းနေတဲ့မိတ်ဆွေကိုမိတ်ဆွေကောင်းကိုယံသူအဖြစ်မပြောင်းပါနဲ့ဘာမလုပ်ရဘူးလဲမိတ်ဆွေကောင်းကိုယံသူအဖြစ်မပြောင်းနဲ့မိတ်ဆွေကောင်းကိုယံသူအဖြစ်ပြောင်းလိုက်ရင်အဲ့ဒီမိတ်ဆွေကောင်းကပို့ပြီးတော့သိုးသလားမသိုးလားသိုးသွားတဲ့ဘက်တိုက်ရင်နဲ့ပို့ပြီးတော့သိုးသလားမသိုးလားအဲ့ဒါကြောင့်လောကထဲမှာနေရင်ယံသူဝေးလေကောင်းလေပါပဲပါတယ်လေယံသူဝေးလေကောင်းလေပဲအဲ့ဒါကြောင့်ယံညူထားပြီးတော့တယောက်နဲ့တယောက်စိတ်ဓာတ်တွေပြောင်းပြီဆိုရင်ဘဝတန္တရာသွားပြီးတော့ကြည့်ရင်အပြန်ပြန်အလှန်လှန်ဝစ်လိုက်တတ်တယ်ဘာလို့တက်လဲအပြန်ပြန်အလှန်လှန်ဝစ်လိုက်တတ်တယ်အဲ့ဒါဝစ်လိုက်ကြတဲ့ပုဂ္ဂိုလ်ထဲမှာသွားပြီးတော့ကြည့်ရင်တို့သူတော်စင်များရှင်းတုန်းကရိစုမာလာဆိုတဲ့အမျိုးသမီးတစ်ယောက်ရှိဘယ်သူတဲ့လဲရိစုမာလာတဲ့ပြောကြည့်ပါရိစုမာလာဆိုတဲ့အမျိုးသမီးသည်နော်ခုဂေါရမဘုရားရှင်ကိုတော်မြတ်ရဲ့လက်ထက်မှာလာပြီးတော့ရောက်တယ်
အတိတ်ဘဝတော့ဘယ်ဖယားလက်ထက်မှာလူဖြစ်ခဲ့ဘူးတလေလို့ပြောရင်ကတ္တပဖယားရှင်ကိုရောမြတ်ရဲ့လက်ထက်မှာလူဖြစ်ခဲ့ဘူးတယ်။ဘာဖြစ်ခဲ့ဘူးလဲ။ကတ္တပဖယားရှင်ကိုရောမြတ်ရဲ့လက်ထက်မှာလူဖြစ်ခဲ့ဘူးတယ်။အခုဂေါရမလက်ထက်ရောက်တဲ့အခါလဲဘာဘဝကိုရလဲလူဘဝကိုရတယ်။အဲ့ဒီပုဂ္ဂိုလ်ဒီပြောင်းမြန်ဖြစ်သွား။ဘာဖြစ်သွားလဲ။ပြောင်းမြန်ဖြစ်သွားတယ်။ကတ္တပဘုရားရှင်ကိုရောမြတ်ရဲ့လက်ထက်ကလည်းသူကအမျိုးသမီးဘဝပဲရ။ဘာဘဝရ။အမျိုးသမီးဘဝကိုရတယ်။အမျိုးသမီးဘဝရပြီးတော့အဲ့ဒီပုဂ္ဂိုလ်ဒီစည်းစိမ်ဥစ္စာကလည်းအပြည့်ဆိုတဲ့အခါအိမ်မှာကျွန်မလေးတယောက်ခေါ်ထားတယ်။ဘာခေါ်ထား။ကျွန်မလေးတယောက်ခေါ်ထားတယ်ဒီခေတ်ထဲပြောရင်တော့အိမ်စီပေါ့နော်။အိမ်စီတယောက်ခေါ်ထားပြီးတော့အဲ့ဒီမျိုးသမီးဒီအိမ်စီကိုအမြဲတမ်းနှိပ်စက်တယ်နော်အမြဲတမ်းနှိပ်စက်တယ်အဲ့ဒါလူမင်းမြင်တစ်မျိုးလူမြင်ရင်တစ်မျိုးပေါ့နဗီကဧည့်သည်တွေဘာတွေရှိနေရင်တော့ပြောလိုက်တာရွှန်းရွှန်းဝေးနေတာဗျာဘယ်သူမှမရှိရင်သပင်ဆွဲပြီးတော့ဆောက်ကန်ချလို့ချခောက်လို့ခောက်ရိုက်လို့ရိုက်အဲ့ဒါမျိုးအိမ်စီကိုသူကလုတ်ခဲ့ဘူးတယ်ဘယ်သူကလုတ်ခဲ့ဘူးလားရိစုမာလာကလုတ်ခဲ့ဘူးလားဘယ်သူကလဲဘယ်လက်ထက်ကလဲကတ္တပဘုရားရှင်ကိုရောမြတ်ရဲ့လက်ထက်ကနော်သူကအိမ်ရှင်အနေနဲ့ဖြစ်ပြီးတော့အိမ်စီကိုအဲ့ဒါမျိုးနှိမ့်ဆက်ညှဉ်းပန်းခဲ့ဘူးတယ်အဲ့လိုနှိမ့်ဆက်ညှဉ်းပန်းတဲ့အခါသူ့ရဲ့နှိမ့်ဆက်ညှဉ်းပန်းမှုကိုဒီအမျိုးသမီးလေးတွေငွေမရှိတော့ပြန်ပြောလို့ရရလားငွေကမရှိတဲ့အခါပြန်လည်းပဲမပြောရဘူးဆိုတော့ဒီတိုင်းပဲပေတီပြီးတော့ခံရအမြဲတမ်းနှိမ့်ဆက်အမြဲတမ်းနှိမ့်ဆက်အဲ့ဒါမျိုးနဲ့နေလိုက်တာဟုတ်လားအရွယ်ရောက်ပြီးအသက်လည်းကြီးလာတဲ့အခါကျတော့ဒီအမျိုးသမီးသည်အဲ့ဒီအလုသမားဘဝအိမ်စီဘဝနဲ့နေရင်းနဲ့သေကံဒီအချိန်ကိုရောက်တာဘယ်အချိန်ကိုရောက်သေကံဒီအချိန်ကိုရောက်တဲ့အခါကျတော့သူကဆုတောင်းသွားတယ်။ဘာတောင်းသွားငါ့ကိုနှိပ်စက်ညှဉ်းပန်းတဲ့ဒီအိမ်ရှင်အမျိုးသမီးဘဝဆက်တိုင်းကျုပ်ကနိုင်ကြရသည်ဘဝဆက်တိုင်းမှာသူ့ကိုနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပြရသည်ဆိုပြီးတော့ဘယ်သူကဆုတောင်းတာအိမ်စီဖြစ်တဲ့ကျွန်းမလေးကနေပြီးတော့ဆုတောင်းသွားတယ်အဲ့ဒါဘဝတန္တရာတစ်လျှောက်လုံးဒီတိုင်းပဲနေလာလိုက်တာအပြန်ပြန်အလန်လန်ဖြစ်လိုက်နော်ဒီဘက်ကနှိမ့်ဆက်လိုက်တို့ကြဟိုဘက်ကပြန်နှိမ့်ဆက်လိုက်အပြန်ပြန်အလန်လန်ဖြစ်ပြီးတော့ဘယ်လက်ထက်ကိုရောက်လာတယ်လဲပြောရင်ဂေါတမဘုရားရှင်ကိုရောမြတ်ရဲ့လက်ထက်ရောက်လာတယ်ဘယ်ကိုရောက်ဂေါတမဘုရားရှင်ကိုရောမြတ်ရဲ့လက်ထက်တော်ကိုရောက်တဲ့အခါကျတော့ခုနတုန်းကအိမ်ရှင်အမျိုးသမီးဖြစ်တဲ့ပုဂ္ဂိုလ်သည်ဘယ်ဘဝသွားရောက်တုံးဆိုတော့ကျွန်ဘဝကိုရောက်သွားတယ်ဘယ်ကိုရောက်ကတ္တပဘုရားလက်ထက်ကတော့ဘာလဲအိမ်ရှင်ဂေါရမဘုရားလက်ထက်ရောက်တော့အိမ်စီဖြစ်တဲ့ကျွန်ဘဝကိုရောက်သွားတယ်သူနှိမ့်ဆက်ညှင်းဆဲခဲ့တဲ့အမျိုးသမီးသည်ဒီဘက်ကကတ္တပဘုရားရှင်ကိုရောမြတ်ရဲ့လက်ထက်တုန်းကတော့ဘာဖြစ်ခဲ့လဲအိမ်စီကျွန်မလေးဖြစ်ခဲ့တယ်ဒီဂေါရမဘုရားရှင်ကိုရောမြတ်ရဲ့လက်ထက်ကျတော့သူကဘာဖြစ်သွားအိမ်ရှင်အရှင်သခင်ဖြစ်သွားတယ်ဘဝသည်တည်မြဲရဲ့လားမတည်မြဲဘူးကြောင့်မို့မြင့်နေတဲ့ဘဝအောက်မရောက်ဖို့လိုတယ်စိတ်တဲ့ညံ့သွားတာနဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝသည်နှိမ့်ကြမှုကလည်းမဖြစ်ဘူးလားဖြစ်တယ်အဲ့ဒါနဲ့တင်ခုနေလိုက်တဲ့အခါကျတော့နော်ဒီဂေါရမဘုရားရှင်ကိုရောမြတ်ရဲ့လက်ထက်ရောက်တဲ့အခါကျတော့ခုနတော့ကအိမ်ရှင်အမျိုးသမီးတွေရိစုမာလာလို့ခေါ်တဲ့ကျွန်မလေးဖြစ်တယ်ဘယ်သူလေးဖြစ်လဲရိစုမာလာလို့ခေါ်တဲ့ကျွန်မလေးဖြစ်တယ်တစ်ဖက်ကခုနတော့ကနှိမ့်ဆက်ညှဉ်းပန်းခံရတဲ့ပုဂ္ဂိုလ်ကတော့သူတို့ကိုအုပ်ချုပ်တဲ့အမျိုးသမီးအိမ်ရှင်မဖြစ်သွားတယ်ဘာဖြစ်သွားလဲမျိုးသမီးအိမ်ရှင်မဖြစ်ပြီးတော့အဲ့ဒီဘဝမှာလည်းပဲရိစုမာလာကိုအိမ်ရှင်မကနေပြီးတော့နှိမ့်ဆက်ညှဉ်းပန်းတယ်ဟုတ်လားအမျိုးမျိုးနှိမ့်ဆက်တယ်အဲ့ဒါမျိုးနှိမ့်ဆက်လာမှာကနှိမ့်ဆက်တော့အဲ့ဒီအိမ်မှာနေရတဲ့အိမ်စီဖြစ်တဲ့ရိစုမာလာဆိုတဲ့အမျိုးသမီးသည်စိတ်ဆုံးဖြတ်ချက်ချလိုက်တယ်ငါလောကလူဘဝမနေတော့ဘူးတဲ့ဘာမနေတော့လောကလူဘဝကိုငါမနေတော့ဘူးဆိုပြီးတော့သူ့အိမ်ကနေပြီးတော့ခိုင်းနေတဲ့အိမ်ကနေပြီးရေစိတ်ကို
ရေချိုးသွားတယ်လို့နဲ့ဘာလို့တလဲပြောရင်ရေအိုးလေးတစ်ဖက်ကဘာကင်ထားလဲရေအိုးလေးကိုခစောင်းမှတင်ပြီးတော့အဲ့ဒီရေအိုးထဲမှာကျိုးယူလာခဲ့ဘာယူလာခဲ့လဲကျိုးထည့်ပြီးတော့ယူခဲ့တယ်ရေစိတ်ရောက်တဲ့အခါကျတော့အဲ့ဒါရေအိုးကိုဘေးမှာချပြီးတော့တစ်ပင်တပင်မှာတက်ပြီးတော့ဘာကိုချီလဲကျိုးကိုချီပြီးတော့သူ့လေပင်နဲ့သူကအဲ့ဒါစွတ်ကြည့်တယ်နော်သူ့လေပင်နဲ့စွတ်ကြည့်ပြီးဒီနန်းမှာငါအဆုံးစီရင်တော့ဒီအိမ်မျိုးတော့ငါဆက်ပြီးတော့မနေတော့ဘူးငါဘဝဒီနန်းနဲ့သက်သေးတော့မယ်ဆိုပြီးတော့လေပင်နဲ့စွတ်ကြည့်လိုက်ပြီးတော့ဟိုကြီးဒီကြီးနဲ့အဲ့ဒါမျိုးကြည့်လိုက်တဲ့အခါဘဇုသွားပြီးတော့တွေ့တယ်လဲပြောရင်ဖယားရှင်ကိုတော်မြတ်ကိုသွားတွေ့တာဘဇုကိုတွေ့ဘုရားရှင်ကိုတော်မြတ်ကလည်းသစ်ပင်ရင်တပင်အောက်မှာသွားပြီးတော့ဇံဝင်စားပြီးတော့ရောင်ကြီးတော်တွေကွန့်မြူးပြီးတော့နေတယ်အဲ့ဒါကိုသွားပြီးတော့တွေ့လိုက်တဲ့ရိစုမာလာသည်စိတ်ပြောင်းသွားတယ်မူရင်းကတော့ဆွေးဆိုင်လှုပ်ဖို့ပေါ့ကိုလှုပ်ကြံသေဖို့ရဒါပေမဲ့ဘုရားနဲ့တွေ့လိုက်တဲ့အခါစိတ်သက်ပြောင်းသွားတယ်။ဩဘုရားရှင်ကိုတော်မြတ်ဒီနန်းမှာရှိပါလား။ငါဘဝတန္တရာတုန်းကလည်းပဲဒီလိုဒုက္ခတွေခံခဲ့ရဘူး။ဒီဘဝမှာငါလွတ်အောင်လုပ်တာပဲကောင်းတယ်။ဘုရားရှင်ကိုတော်မြတ်ရဲ့ခန္ဓာပါသွားပြီးတော့တရားနာသောအဖြစ်ငါဘဝကိုပြောင်းလဲပြစ်မယ်ဆိုပြီးတော့ကျိုးခွင်းကြီးတွေကလေပင်ကိုပြန်ပြီးတော့ထုတ်ပြီးတော့ဘယ်ကိုသွားလဲဘုရားရှင်ကိုတော်မြတ်ရဲ့ထံတော်ပါကိုသွားပြီးတော့ဘုရားကိုဝိချာအကျိုးအကြောင်းတွေလျှောက်ထားလို့ဘုရားရှင်ကိုတော်မြတ်ကတရားဟောတယ်။ဘာဟောလဲဘုရားရှင်ကိုတော်မြတ်ကတရားဟောလိုက်တဲ့အခါကျတော့အဲ့ဒီဘုရားရဲ့စကားတော်များကိုသဘောကျနှစ်သက်ပြီးတော့အဲ့ဒီအိမ်စီကျွန်းမလေးတွေဘာဖြစ်လဲသောတာပန်ဖြစ်သွားတယ်တဲ့ဘာဖြစ်သွားလဲသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်သည်ဘုရားကိုယုံတယ်တရားကိုယုံတယ်သံဃာကိုယုံတယ်ကံကံရဲ့အကျိုးတရားကိုယုံသလားမယုံလားအဲ့ဓာတွေကိုနှစ်သက်သွားတဲ့ပုဂ္ဂိုလ်သည်ကျန်တာတွေကိုထည့်တွက်သေးလားမတွက်တော့ဘူးဆိုတော့အဲ့ဒါသောတာပန်ဖြစ်သွားတဲ့ရိစုမာလာသည်တရားနှလုံးသားထဲမှာပိုက်ပြီးတော့အိမ်ကိုငြိမ်ငြိမ်လေးပြန်လာခဲ့ဘယ်လိုလေးပြန်လာလဲနှလုံးသားမှာတရားရသွားတဲ့ပုဂ္ဂိုလ်တယောက်ရဲ့သွားပုံလာပုံလမ်းလျှောက်ပုံဒီကွာသလားမကွာဘူးလားဘာမှတရားမရတဲ့ပုဂ္ဂိုလ်ကတော့သွားလိုက်ရင်ဝုံဝုံတိုင်းတိုင်းဝုံဝုံတိုင်းတိုင်းနဲ့တဖြည်းဖြည်းနဲ့တရားရသွားတဲ့ပုဂ္ဂိုလ်ဒီနုညံ့မှုဖြစ်သွားတယ်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်စိတ်ဓာတ်လေးတွေနုညံ့သွားခုဒီမှာရိစုမာလာကသောတာပန်ဖြစ်ပြီးတော့ပြန်လာတဲ့အခါအိမ်ထဲဝင်လိုက်တာနဲ့တပြိုင်နက်အိမ်ရှင်ဖြစ်တဲ့ပုံနာကြီးကသိတယ်ဘယ်သူကသိအိမ်ရှင်ဖြစ်တဲ့ပုံနာကြီးကသိတယ်ဒီမိန်းကလေးအသွင်ပြောင်းသွားတယ်ဘာပြောင်းသွားဒီမိန်းကလေးကအသွင်ပြောင်းသွားတယ်ရုပ်ရည်ကလည်းကြည်လင်ပြီးတော့လာတယ်စိတ်ဓာတ်လေးတွေလည်းပဲကြည့်ရတာကြည်လင်ပြီးတော့နေတယ်ဒီမိန်းကလေးဟာတာမန်တော့မဟုတ်ဘူးဘာဖြစ်ခဲ့လဲမသိဘူးထူးခြားတာကတော့ထူးခြားတယ်ဆိုပြီးတော့အိမ်ပြန်ရောက်တဲ့အခါကျတော့သူ့ချွေးမဖြစ်တဲ့ခေါနာတော့ကနှိမ့်ဆက်တဲ့အိမ်ရှင်မကိုသူကမင်းဒီမိန်းကလေးကိုနောင်မနှိမ့်ဆက်တော့ပါနဲ့တဲ့ဘာမလုပ်တော့နဲ့နောင်မင်းမနှိမ့်ဆက်တော့နဲ့ဆိုဘယ်သူကနေပြောလဲဟေးပုံနာကြီးကနေအဲ့ဒါမျိုးပြောတဲ့အခါကျမှအဲ့ဒီအချိန်မှာသူနှိမ့်ဆက်လည်းပဲတစ်ဖက်ကပြန်ပြီးတော့လှုပ်ဖို့ပြောဖို့ရှိရလားမရှိတော့သောတာပန်အဖြစ်သွားတော့စိတ်တက်ကမြင်သလားမမြင်ဘူးလားအဲ့ဒါမျိုးမြင်သွားတဲ့ပုဂ္ဂိုလ်ဖြစ်သွားပြီဆိုတဲ့အခါကျတော့ဒီဘက်ကတဖြည်းဖြည်းနဲ့တစ်ဖက်ကကောင်းတော့တစ်ဖက်ကလည်းပဲကောင်းသလားမကောင်းဘူးလားအေးလောကမှာကောင်းတယ်ဆိုတာတစ်ဖက်တည်းကောင်းတယ်လို့ရရလားမရဘူးသူကလည်းကောင်းကိုယ်ကလည်းပဲကောင်းနေမှဘဝလမ်းလျှောက်ကြတဲ့အပိုင်းမှာတစ်ဖက်ကကောင်းနေရင်တစ်ဖက်ကမဆိုးဘူးလိုသလားမလိုလားလိုတယ်အေးဒီမှာကြည့်လိုက်တဲ့အခါတစ်ဖက်ကပြောင်းသွားတော့ခါတိုင်းနှိမ့်ဆက်တဲ့အမျိုးသမီးပြီးသင်သူ့ကိုမြင်လိုက်တဲ့အခါမေတ္တာစိတ်တွေတက်ဝင်သွားတယ်ဘာတွေတက်ဝင်သွားမေတ္တာစိတ်တွေတက်ဝင်သွားပြီးတော့ဘာမှအဲ့ဒါသူညှင်းဆဲနှိမ့်ဆက်မှုမလုပ်တော့ဘဲနဲ့နောက်ပိုင်းမှာရိစုမာလာကိုအဲ့ဒီအိမ်ကသမီးအဖြစ်မွေးစားလိုက်တယ်တဲ့ဘာဖြစ်မွေးစားသမီးအဖြစ်မွေးစားလိုက်ပြီးတော့ဒီအကြောင်းအရာတွေကိုအဲ့ဒါအိမ်ရှင်ဖြစ်တဲ့ပုံနာကြီးကဘုရားရှင်ကိုတော်မြတ်စီကိုသွားပြီးတော့လျှောက်ထားတယ်အရှင်ဘုရားတပည့်တော်တို့အိမ်ဆွမ်းသားကြွဗျာ
ကြွပြီးသွားပြီတပည့်တော်လျှောက်ထားစရာလေးတွေလည်းရှိပါတယ်ဗျာဆိုပြီးတော့ဒီမျိုးသမီးနှစ်ယောက်ရဲ့အကြောင်းကိုရှင်းပြသူ့ချွေးမဖြစ်တဲ့ပုဂ္ဂိုလ်ကနှိမ့်သက်တဲ့အကြောင်းရိစုမာလာကိုအမြဲတမ်းနှိမ့်သက်တဲ့အကြောင်းနောက်ပိုင်းမှာရိစုမာလာဒီပုံပြောင်းသွားပြီးတော့ဒီလိုဖြစ်သွားတဲ့အကြောင်းပုံနာကြီးကဘုသူ့သွားလျှောက်လဲဖယားကိုသွားပြီးတော့ဟုတ်ဖယားရှင်ကိုတော်မြတ်ကိုပင့်လာပြီးတော့အိမ်မှာလျှောက်ထားတယ်အဲ့ဒါမျိုးလျှောက်ထားတဲ့အခါကျမှဘုရားကအတိတ်အကြောင်းကိုပြန်ပြောပြဘာလို့ပြောပြအေးဒီဘဝရောက်သွားတော့ကြောင်းမြန်ဖြစ်သွားကြတာတဲ့တကယ်တမ်းကကတ္တပဘုရားရှင်ကိုတော်မြတ်ရဲ့လက်ထက်တုန်းကရိစုမာလာကြီးဘာဖြစ်ခဲ့တာလဲအိမ်ရှင်ဖြစ်ခဲ့တယ်အခုနှိမ့်ဆက်တဲ့အမျိုးသမီးဒီကတ္တပဘုရားရှင်ကိုတော်မြတ်လက်ထက်ကဘာဖြစ်ခဲ့တာလဲအိမ်စီဖြစ်ခဲ့တယ်အဲ့ဒါကြောင့်မို့ဘုရားကဒါကိုပြန်ပြောလိုက်တဲ့အခါကျအာလုံးသောပုဂ္ဂိုလ်များသည်ဘဝကိုကြောက်သွားကြ။ဘာကိုကြောက်သွားဘဝကိုကြောက်သွားပြီးတော့အနိုင်ယူခွင့်ရှိနေတောင်မှအနိုင်မယူတဲ့ပုဂ္ဂိုလ်များဖြစ်သွားကြတယ်။အဲ့ဒီသင်္ကန်းစာများသည်လောကကြီးအတွက်အသုံးကျသလားမကျဘူးလား။လောကကြီးအတွက်အသုံးကျတယ်။ကြောင့်မို့တို့သူတော်စင်များလောကမှာနေနေတဲ့အခိုက်အတန့်ဘဝကျင်လည်နေတဲ့အခိုက်အတန့်မှာဘာအရေးကြီးတယ်လဲလို့ပြောရင်တယောက်နဲ့တယောက်မေတ္တာထားဖို့လိုပါတယ်။ဘာလို့လဲတယောက်နဲ့တယောက်မေတ္တာထားဖို့လိုသလားမလိုလားမေတ္တာမထားတတ်ရင်တယောက်နဲ့တယောက်ရန်သူအဖြစ်ပြောင်းသွားတယ်။ဘာဖြစ်ပြောင်းသွားရန်သူအဖြစ်ပြောင်းသွားရင်ငကူကမေတ္တာတရားတွေခေါင်းမသလားမခေါင်းပါဘူးလားစိတ်ကတွေးရင်ကြံရင်လည်းပဲသိမြင်မြန်သိအေးတာပဲဒါမျိုးတွေဖြစ်သလားမဖြစ်ဘူးလားဖြစ်သွားတတ်တယ်အဲ့ဒါကြောင့်မို့ဆိုလိုချင်တာကတော့တို့ရဲ့ဘဝဆိုတာဘာမှတည်မြဲတဲ့ဘဝမဟုတ်ဘူးဘဝဆိုတာဘာလဲလဲယာယီပါပဲဘဝဆိုတာဘာလဲယာယီပဲဆင်းရဲတာလဲယာယီပဲချမ်းသာတာလဲယာယီပဲချစ်သူတွေရှိတာလဲယာယီပဲမုန်းသူတွေရှိတာလဲယာယီပဲကဲ့ရဲ့သူတွေရှိတာလဲယာယီပဲချီးမွမ်းသူတွေရှိတာလဲယာယီပဲဘာဆိုဘာမှမတည်မြဲတည်မြဲရဲ့လားတည်မြဲအောင်ဘာလေးလုပ်ရမလဲပြောရင်ကုသိုလ်များများလုပ်ဘာလုပ်ရမလဲအေးအဲ့ဒါကြောင့်မို့တို့သူတော်စင်များကုသိုလ်တရားတွေများများလုပ်ဖို့လိုသလားမလိုဘူးလားအေးဒီကပုံညကာရီဆိုတဲ့အတိုင်းကုသိုလ်လုပ်ရလိမ့်မယ်ပုံညကကောင်းမှုကာရကပြုလုပ်တာကာရီဆိုတော့ကုသိုလ်ကောင်းမှုပြုလုပ်သူတဲ့တရက်ကွက်လုံးသောပုဂ္ဂိုလ်များပြီးကုသိုလ်ကောင်းမှုပြုလုပ်တဲ့ပုဂ္ဂိုလ်တွေဖြစ်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်မို့တရားကောင်းစီဘာပေးထားလဲဘဝဆိုတာယာယီပါတဲ့ဗါတယ်လေဘဝဆိုတာယာယီပါတည်မြဲတဲ့ယာရှိလားအေးအဲ့ဒါကြောင့်မို့ဘဝတဏ္ဍာကျင်လေတဲ့ခိုက်တန်းတို့သူတော်စင်များယာယီဘဝလေးကိုအကောင်းဆုံးအသုံးချဖို့လိုသလားမလိုဘူးလားဦးဇင်းပြောခဲ့တဲ့တရားပြင်ပြီးတော့အနှစ်ချုပ်ကြည့်ရင်ဘဝဆိုသည်မှာဖြစ်ခြင်းဘာတွေဖြစ်တာလဲပြောရင်ရုပ်တရားနံတရားတွေဖြစ်နေကြတာအဲ့ဒါကိုဘာလို့ပြောဘဝတန္တရာဆိုသည်မှာတန်နဲ့တရပေါင်းဆက်ထားတယ်တန်ကဆက်လက်ပြီးတော့တရကဖြစ်ခြင်းတနည်းအားဖြင့်ပြောရင်ချက်ခါဖြစ်ခြင်းကိုဘာလို့ခေါ်လဲတန္တရာလို့မခေါ်ရဘူးလားတန္တရာကျင်လည်နေတဲ့အခိုက်အတန့်မှာလူတော်လူကောင်းဖြစ်ခြင်းရင်5ပါးသီလလုံရမယ်ဘယ်နှပါးသီလလုံရမလဲ5ပါးသီလထဲမှာဒီခေတ်ထဲမှာခေတ်စားတာကကာမေတုမိစ္ဆာစာရမရှိဘူးလားကာမေတုမိစ္ဆာစာရအမှုကိုလွန်ကျူးရင်အဲ့ဒီပုဂ္ဂိုလ်သည်အပြစ်တွေမရောက်တတ်ဘူးလားရောက်တတ်တယ်ဘာတွေဖြစ်တတ်လဲလူမုံများတတ်တယ်ရန်သူများတတ်တယ်လက်တိတ်တတ်တယ်သာဝရခင်းရဲတတ်တယ်မိန်းကလေးဘဝကိုချက်ခါရတတ်တယ်ပန်းတုပ်ဖြစ်တတ်တယ်ရုပ်ညံ့တဲ့အမျိုးမှာချက်ခါဖြစ်ရတတ်တယ်လောကအလယ်မှာမျက်နှာမတမယဖြစ်ရတတ်တယ်အရှက်ကွဲရတတ်တယ်ခြေလက်အင်္ဂါမတမစွမ်းဖြစ်တတ်တယ်စိုးရိမ်စိတ်များရတတ်တယ်တကယ်ဖြစ်တတ်တယ်ရှားပါတတ်တယ်တဲ့ဘယ်နှမျိုးအဲ့ဒီ12မျိုးတို့သူတော်စင်များကြောက်ရင်ကာမေတုမိစ္ဆာစာရရှောင်ပါဘာရှောင်ရမလဲ
မရှောင်ရင်တော့ဒုသူတော်စင်များရနိုင်မလားမရနိုင်ဘူးလားရနိုင်တယ်ဟုတ်လားဘယ်နောက်တစ်ခုကယာယီရထားတဲ့ဒုဘဝလေးမှာဘာမရှာရဘူးလေရန်သူများအောင်မလုပ်နဲ့မိတ်ဆွေများအောင်လုပ်ဘာများအောင်လုပ်ရမလဲရန်သူဖြစ်ကြတယ်ဆိုတာကအချောင်ဖြစ်သွားတာတော့မဟုတ်ဘူးဘာကြောင့်ရန်မီးတွေပေါ်ပေါက်လာတယ်လဲပြောရင်ရှစ်ချင်းကြောင့်နံပါတ်1ကမနာလိုခြင်းကြောင့်နောက်တစ်ခုကဝန်တိုခြင်းကြောင့်နောက်တစ်ခုကဘာလဲလဲမာနကြီးခြင်းကြောင့်နောက်တစ်မျိုးကအလွန်မာနကြီးခြင်းကြောင့်လောကမှာဗာမီးတွေပွားတဲ့ယံမီးတွေပွားတဲ့တယောက်နဲ့တယောက်ယံသူဖြစ်သွားပြီဟဲ့လို့ဆိုရင်အဲ့ဒီပုဂ္ဂိုလ်များသည်စိတ်ဓာတ်တွေထားတာကဟုတ်သေးလားကဲဘယ်နှမျိုးထားတယ်လဲကဲဘယ်လိုတွေထားတယ်လဲပျက်စီးသွားရင်ပျက်စီးသွားပါစေဒုက္ခကြီးကြီးရောက်ပါစေမကြီးပွားမတွတ်တက်ပါစေနဲ့ရှိပြီးသားစည်းစိမ်ဥစ္စာများရော့ပါပျက်စီးပါစေအချမ်းတကောင်ကျွတ်ဖြစ်ပါစေအချမ်းရံမဲ့ဖြစ်ပါစေအပေသေးရင်အပေငရဲကြပါစေလို့စိတ်ဓာတ်တွေကဟုတ်သေးလားအေးအဲ့ဒါကြောင့်မို့ယံသူဖြစ်သွားရင်စိတ်ဓာတ်လည်းပြောင်းသလားမပြောင်းဘူးလားအဲ့ဒါကြောင့်လောကမှာယံသူလည်းမဖြစ်စေနဲ့ယံညို့လည်းပဲမထားနဲ့ယံညို့တွေသိပြီးတော့ကြီးရင်အဲ့ဒီပုဂ္ဂိုလ်ဒီဘဝတန်ត្រာမှာအပြင်းပြင်းလန်းလန်းမခံရဘူးလားခံရတတ်တယ်အဲ့ဒါကြောင့်ဘဝဆိုတာယာယီလေးပါပဲအကောင်းဆုံးကုသိုလ်လေးနဲ့နေလို့ရသလားမရဘူးလားအေးစင်စင်ကျင်ကျင်လေးနဲ့ပညာလေးနဲ့နေရင်ဒုသူတော်စင်တို့ရဲ့ဘဝတန်ဖိုးရှိသလားမရှိဘူးလားအဲ့ဒါကြောင့်ဒီနေ့ကြွရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းဗုဒ္ဓသာသနာတော်ကြီးနဲ့တွေ့နေတဲ့အခိုက်အတန့်တန်ဖိုးရှိတဲ့လူဘဝကိုလည်းရနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုအောက်တန်းမကြအောင်တစ်ဆင့်နဲ့တစ်ဆင့်မြင့်သည်ထက်မြင့်အောင်ကျင့်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီ